တရားဓမ္မများမနာကြမီဘဝတန်တရာတလျှောက်လုံးလောဘဒေါသမာမာနတွေနဲ့မဲညီး၍လာခဲ့သောမိမိတို့ရဲ့စိတ်ကလေးတွေစင်ကြယ်တန့်ရှင်းပါစေခြင်းဆိုတဲ့အကျိုးငါ31ဘုံတရဝအပေါင်းတို့အားမေတ္တာတွေပို့ကြရအောင်ဆရာတော်ကမေတ္တာပို့တစ်ခေါက်ချပေးမယ်တို့ပရိသတ်များကအတန်ကြဲကြဲကလေးနဲ့ညီညာဖျားဖျားနှစ်ခေါက်တိုင်တိုင်မေတ္တာပွား၍ဓမ္မသဘင်ကိုမေတ္တာနဲ့စတင်ကြပါစို့မြေကြီးမာနေသဒ္ဒဝါတွေဘယဝေလိုဧပါစေရေထဲမှာနေသဒ္ဒဝါတွေဘယဝေလိုဧပါစေကောင်းကင်မာနေသဒ္ဒဝါတွေဘယဝေလိုဧပါစေသုံးဆက်တဘုံမာနေသဒ္ဒဝါတွေဘယဝေလိုဧပါစေတို့မေတ္တာဝေသဒ္ဒဝါတွေငြိမ်းချမ်းကြပါစေအာလုံးမဲ့လို့တွေကိုစီချီ၍ဣတိပိသောဘဂဝါဖယားရှိခိုးပါဠိတော်အားနှစ်ခေါက်တိုင်တိုင်ညီညာဖျှဖျှရွတ်ဆို၍ဖယားရှိခိုးကြောကြပါစို့ဣတိပိသောဘဂဝါဣတိပိသောဘဂဝါယခုချိန်ကနေစတင်၍ဒုတိယနာပရိသတ်ဘောင်သူတော်ကောင်းများအားလုံးမိမိတို့ကြိုက်နှစ်သက်သောဣရိယာပုံများနဲ့ကြိုက်သလိုသာထိုင်ယူ၍တရားဓမ္မများကိုစတင်ကာနှလုံးသွင်းနာကြားနိုင်ကြပါပြီပရိသတ်များကြိုက်သလိုသာထိုင်ယူကြပါယနေ့ည
1383ခုနှစ်တပေါင်းလဇန်9ရက်နေ့တပေါင်းလဇန်ဘယ်နှစ်ရက်ပါလဲ28ရက်2လ2012ခုနှစ်ကျက်တရီမင်္ဂလာရှိသောမင်္ဂလာညချမ်းပါပဲယနေ့ညလည်းပဲရေကန်အော်ကြီးရွာမှာမင်္ဂလာမရှိဘူးလားဘာဖြစ်လို့မင်္ဂလာရှိတာလဲတရားနာရလို့ဒီခုလောကျက်တရီမင်္ဂလာရှိသောမင်္ဂလာညချမ်းကာလအခါသမယ၌တရင်သာဤတိုင်းဒေသကြီးကျွန်းစုမြို့နယ်ရေကန်အော်ဆံပြကြီးရွာ၌ကြီးရွာသူကြီးရွာသားလူကြီးလူငယ်များစုပေါင်းညီညာစွာပြုလုပ်ကျင်းပအပ်သောတရားပွဲအားခဲကရောက်ရှိလာကြကုန်သောရဝေးယန္နီကြီးရွာအသည်သည့်ဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့ကနေတရားဓမ္မတွေမနာကြမီ31ဘုံသရဝါပေါင်းတို့ဟာမေတ္တာတွေပို့ဖရာကုံတော်တွေပွားများ၍တရားပွဲကိုကုသိုလ်တွေနဲ့စတင်လိုက်ပါတယ်တရားပွဲကိုဘာတွေနဲ့စယနေ့ညဓမ္မပူဇာမတ္တိလူရှင်များကတော့ရေကန်အော်ကြီးရွာရွာသူရွာသားများအားလုံးပဲမတ္တိကပြုလုပ်တဲ့အတွက်ကြောင့်တရားလုံးရဲ့ကုသိုလ်လို့သာမှတ်ကြပါ။ယနေ့ညတို့တရားနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးနာရကြရမယ်ဓမ္မဒေသနာဓမ္မကထာကတော့ဖြင့်မာနကင်းစင်နိဗ္ဗာန်ဝင်ဆိုတဲ့တရားတော်ဘာတရားပါလဲ။နောက်တစ်ခေါက်ပြောကြည့်ပါဦး။မာနကင်းစင်နိဗ္ဗာန်ဝင်မာနမထားနိဗ္ဗာန်သွားမာနကင်းပြောက်နိဗ္ဗာန်ရောက်ဤမာနတွေထားနေမယ်မန်နေလွင့်နေထူနေမယ်ဆိုရင်တော့နိဗ္ဗာန်မရဘဲနဲ့အပေပုံပဲသွားရမယ်ဆိုတဲ့တရားပေါ့ရှင်းဦးစွာဏိဒန်းနေတဲ့ဒုပရိသတ်များနာရကြရမှာကတော့လောကကြီးမှာတဲ့ပေးခြင်း၄မျိုးနဲ့ချမ်းသာ၄မျိုးရှိတယ်ဗာ၄မျိုးရှိမေးရင်ကြက်ကြက်လေးဖြေကြအောင်ပရိသတ်ကအများကြီးပဲเนาะဆရာတော်နဲ့အတူတူတကွလိုက်ဖြေကြမယ်เนาะပေးခြင်း၄မျိုးနဲ့ချမ်းသာ၄မျိုးပြောကြည့်ပါဦးအားလုံးပဲလိုက်ဆိုလိုက်ပါပေးခြင်း၄မျိုးဆိုတာအစာပေးခြင်းအဥ္စာပေးခြင်းကုသိုလ်ပေးခြင်းတရားအလှပေးခြင်းဘယ်နှမျိုးလဲပြောကြည့်ပါဦးစာပေးခြင်းအဲ့ဒီလေးမျိုးထဲမှာဘယ်ဟာအကောင်းဆုံးလဲတရားအလှပေးတာအကောင်းဆုံးအစာပေးခြင်းနဲ့အစာပေးရင်ဘယ်လိုချမ်းသာမှာလဲဆိုရင်အစာပေးလို့အစာကျွေးရင်တဲ့တနေ့ပဲချမ်းသာမယ်ဘယ်လောက်ပဲချမ်းသာမလဲအိမ်မှာသမီးတွေပါလေခေါ်ကြွေးပထမသမီးစားပြီးပြီဆိုတာနဲ့တရက်ပဲချမ်းသာမယ်ဒါတော့မနေ့ခင်းပိုင်းခေါ်ကြွေးညနေပိုင်းဆိုရင်ဘိုက်ကပြန်စားလာမှာဒါတနေ့တော့မှမခံဘူးပေါ့လေဒါပေမဲ့လို့အလွန်ဆုံးချမ်းသာရင်အစာပေးလို့အစာကျွေးရင်တနေ့ပဲချမ်းသာနိုင်တယ်နှစ်ရက်ချမ်းသာနိုင်မလားမချမ်းသာနိုင်နမနိဥ္စာပေးလို့ဥ္စာတွေရရင်တဲ့တဘဝချမ်းသာမယ်ဘယ်လောက်ချမ်းသာမယ်ဒုပရိသတ်များမချမ်းသာခြင်းဘူးလားဥ္စာပေးလို့ဥ္စာတွေရရင်တဘဝချမ်းသာမယ်တဲ့တို့အမေတွေအဖေတွေဆွေတွေမျိုးတွေများတို့ကိုရွှေအိုးကြီး10လုံးလောက်နဲ့ကလေး80လောက်များပေးကြည့်ပါလားအမွေအဖြစ်တို့တဘဝလုံးဘာဖြစ်သွားပြီလဲချမ်းသာမယ်နှစ်ဘဝတော့ပါမှာလားမပါပါဘူးဒါကြောင့်မို့လို့ဥ္စာပေးလို့ဥ္စာရရင်တဘဝချမ်းသာမယ်လို့မှတ်ပါဘယ်လောက်ချမ်းသာမှာလဲနံပါတ်3 ਨੇ ကုသိုလ်ပေးလို့ကုသိုလ်တွေရရင်ဘဝတိုင်းချမ်းသာမယ်ဘယ်လိုချမ်းသာမှာလဲကုသိုလ်တွေပေးလို့ကုသိုလ်တွေယူကြကုသိုလ်တွေရကြမယ်ဆိုရင်တော့ဘဝတိုင်းဘဝတိုင်းလူပြည်လူချမ်းသာနတ်ပြည်နတ်ချမ်းသာဆိုတဲ့ချမ်းသာတွေကိုရနိုင်တယ်ဒါဆိုရင်တို့ရေကန်အော်ရွာမှာတရားပွဲတွေပြုလုပ်တရားစခန်းပွဲတွေပြုလုပ်ပြီးတရားတွေနာကြ
ရှိတ်သာစကန်းပွဲတွေဝင်ကြပြုတ်လုံနေကြတာအဲ့ဒါဘာလောက်တာလဲလို့မေးရင်ကုသိုလ်ပေးနေတာဘာလောက်နေတာလဲယနေ့ညလဲကုသိုလ်တွေမပေးဘူးလားကုသိုလ်တွေပေးလို့တရားနာပိသားတွေကရဝေးရန်ဒီလေတွေနဲ့တရားပွဲလာတရားဓမ္မတွေနာကြကြားကြတယ်ဆိုတာလဲဘာတွေလာယူတာလဲရေကန်အော်ရွာအလကားလာတာဟုတ်ရဲ့လားကုသိုလ်ပေးပွဲကြီးရှိလို့ကုသိုလ်တွေလာယူနေကြတာဘာကြောင့်လာယူတာလဲပိဿုပန်တန္တရာချမ်းသာရန်အတွက်ဘာကြောင့်လဲပရိသတ်ပိဿုပန်မှာလဲချမ်းသာဖို့လိုတယ်သူတန္တရာမှာလဲဘဝတန္တရာမှာချမ်းသာဖို့မလိုဘူးလားပိဿုပန်တန္တရာချမ်းသာဖို့အတွက်ကုသိုလ်ပေးပွဲကြီးမှာကုသိုလ်တွေလာယူကြတာအဲ့ဒီလိုကုသိုလ်တွေယူလို့တို့တွေကုသိုလ်တွေရမယ်ဆိုရင်ကုသိုလ်ကတော့အမျိုးမျိုးပါပဲပါရမီ10ပါးပါရမီဘယ်နှပါးလဲပါရမီ10ပါးအားလုံးဟာကုသိုလ်ပါပဲအလှလုံးရင်လည်းကုသိုလ်ဒါနပါရမီသီလစောင့်တည်ရင်သီလပါရမီကုသိုလ်တရားနာတော့ပညာပါရမီဘာဝနာကုသိုလ်တရားပွဲကိုအစောကြီးတည်းကကြိုတင်လာပြီးဝရိယတွေထားအောက်မှာအကြာကြီးညောင်းအောင်ထိုင်မနေရဘူးလားအဲ့ဒါဝရိယပါရမီကုသိုလ်ပဲဟုတ်ရလားတရားပွဲမှာမင်းညလိုမိုးတွေရွာတော့လည်းပဲတို့သီးခံပြီးတော့တရားမနာရဘူးလားဒါကတော့ဒါခန္တီပါရမီကုသိုလ်ပဲတလူမလားပရိသတ်အဲစသည်အားဖြင့်တရားပွဲတညလာနာရင်တဲ့မြတ်စွာဘုရားကပါရမီ6ပါးပြည့်ပါတယ်ပါရမီဘယ်နှပါးပြည့်တရားတပွဲလာပြီးကုသိုလ်တွေယူတာကိုနည်းနည်းလေးတော့မထင်နဲ့ပါရမီအလုံးရှိတာမှ10ပါးပဲရှိတာပါရမီ6ပါးဖြည့်ဆည်းရရောက်တယ်ပါရမီ6ပါးစီးပူးနေတာနဲ့တူတယ်ပါရမီ၆ပါးကဘလို့ပြည့်တော့ဆိုရင်နံပါတ်1တရားပွဲလာပြီးစဉ်တို့စွမ်းနိုင်သမျှတွေမလှူဒန်းကြဘူးလားစွမ်းနိုင်သမျှတွေလှူဒန်းတော့ဘာပါရမီပြည့်တော့ဒါနပါရမီဘာပါရမီလဲနောက်တော့ကတရားမနာခင်၅ပါးသီလတွေစောက်တည်တော့သီလပါရမီတရားနာတာကပညာပါရမီပရိသတ်ကြီးတရားနာတာကဘာပါရမီလဲပညာပါရမီတရားနာတယ်ဆိုတာလောကကြီးမှာလူပြည်ရောက်တဲ့လူသားတိုင်းတရားမနာဘူးအသိရှိတဲ့လူတွေကတရားနာတယ်ဘလို့ပုံကိုယ်တွေတရားနာတယ်အသိမရှိတဲ့ပုံကိုယ်တွေကတရားနာပါမလားလောကကြီးမှာဘုံဘယ်နှဘုံရှိလဲ30တဘုံမရှိဘူးလား30တဘုံမှာလူဘုံဆိုတာလည်းပါတယ်တိရိစ္ဆာန်ဘုံဆိုတာလည်းတိရိစ္ဆာန်ဘုံမြတ်စွာဘုရားဟောပင်ဟောညာတော်လဲပဲတရိษံမှာဆင်းရဲလွန်းလို့ကိုပိုင်ဘုံမရှိဘူးလူဘုံမှာကတ်နေရတယ်လူပြည်ကြီးမှာမှီပြီးနေရတယ်လူတွေအိမ်ငားနဲ့နေရတယ်လို့ပဲဟုတ်လားပရိသတ်တရိษံတွေမှာဆင်းရဲလွန်းလို့ကိုပိုင်အိမ်မရှိဘူးဝတ်စရာမရှိဘူးစားစရာလည်းမရှိဘူးကိုပိုင်ဘုံတစ်ဘုံလည်းတည်တတ်မရှိဘူးတို့လူတွေမှာတော့ကိုပိုင်ဘုံရှိအဲ့တော့32ဘုံလူဘုံမှာတရိษံတွေကလာကတ်နေကြတယ်အဲ့တော့လူဘုံမှာလူနဲ့တရိษံအတူတူနေတယ်လူဘုံမှာဘသူနဲ့ဘသူနေတော့လူတွေနဲ့တရိษံတွေနဲ့အတူတူမနေကြဘူးလားလူတွေကအိမ်ပေါ်မှာနေတယ်တရိษံတွေကအိမ်အောက်မှာနေတယ်လူတွေနဲ့တရိษံတွေနဲ့အဲ့လိုအတူတူနေတဲ့အခါမှာတူညီတဲ့အချက်တွေလည်းရှိတယ်ချမ်းသာတဲ့အချက်တွေလည်းရှိလူဆိုတာတဲ့စားဖို့တောက်ဖို့ဝတ်ဖို့လူတွေလည်းပဲပြိတ္တရေမရှာဘူးလားထမင်းတလုံးစားဖို့လူတွေလည်းပဲမွေးကလေးကရှာတာသေတဲ့ထီအောင်မတယုံယုံရှာတပြုံးပြုံးရှာတပုံးပုံးနဲ့သေကုန်ကြတရိษံတွေလည်းဒီလိုပဲခွေးတွေဝက်တွေနွားတွေကြက်တွေငှက်တွေဆင်းတွေမြင်းတွေကျွဲတွေသူတို့လည်းပဲစားဖို့တွေမရှာဘူးလားနွားဆိုရင်မျက်ရှာတယ်ကျွဲဆိုရင်မျက်ရှာတယ်စိတ်ဆိုရင်လည်းအသီးနာရွက်လေးတွေလိုက်ရှာတယ်ခွေးဆိုလည်းအမိုက်ပုံမှာရှာတယ်မစင်ပုံရှာတယ်လူလဲစားစရာရှာတာပဲခွေးလဲစားစရာရှာတာပဲတရိษံလဲစားစရာရှာတာပဲလူတွေလဲဝတ်စရာရှာတာပဲတရိษံတွေလဲဝတ်စရာနေစရာမရှာဘူးလားသူတို့မှလည်းပဲမိုးတွေရမ်းရွာအေးပြီဆိုတာနဲ့ခွေးတွေလဲပြာပုံတိုးနွားတွေလဲကောက်ရိုးပုံတိုးတရိษံတွေလဲပဲမိုးတွေရွာနေစရာမရှိဘူးဆိုရင်အဆောက်ဦးတွေမှာကြုံတဲ့နေရာဝင်မတိုးဘူးလားတရိษံတွေလဲနေစရာမရှာဘူးလားအဲ့တော့လူလဲပဲစားစရာဝတ်စရာနေစရာတွေရှာတယ်တရိษံတွေလည်းပဲစားစရာဝတ်စရာနေစရာတွေရှားတဲ့အချိန်တန်အရွယ်ရောက်လာတော့လူတွေလည်းပဲမင်္ဂလာဆောင်အိမ်တော်ကြကလေးတွေမွေးတဲ့တရိษံတွေလည်းပဲခွေးရစားလို့အချိန်တန်အရွယ်ရောက်လာရင်
တရိษံတဘာဝအိမ်တောင်ကြသားသမီးတွေမမွေးဘူးလားခွေးတွေဝက်တွေနွားတွေတပြုံကြီးမွေးတယ်လူလဲမွေးတယ်တရိษံလဲမွေးတယ်ဟုတ်တယ်နော်နောက်ဆုံးတော့လူလဲအိုတယ်တရိษံလဲအိုတယ်လူလဲနာတယ်သေတယ်တရိษံလဲနောက်ဆုံးတော့သေတယ်တရိษံမှာအိုခြင်းမရှိဘူးနာခြင်းမရှိဘူးကြက်တကောင်ဆိုရင်80သားဆိုရင်ဈေးထဲရောက်သွားပြီဘယ်လောက်ဆိုရောက်သွားပြီလဲဝတ်တကောင်ဆိုရင်တစ်နှစ်တစ်နှစ်ခွဲလောက်ဆိုရင်ဈေးထဲရောက်သွားပြီတရိษံဒီမှာအိုချိန်နာချိန်မရှိဘူးတခါတည်းတန်းသေးတာလူတွေကအိုချိန်နာချိန်လေးရှိသေးတယ်အဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်ကတော့လူပြည်လူဘဝကြီးမှာတရိษံနဲ့လူတွေတပုံထဲမှာပေါင်းနေကြတယ်လူလဲစားစရာဝတ်စရာနေစရာရှာတယ်တရိษံလဲစားစရာဝတ်စရာနေစရာရှာတယ်အတူတူပဲမတူဘူးလားဖုန်ကြီးလဲရှာတာပဲတပိတ်ပတ်ပြီးမရှာရဘူးလားတီလာရှင်လည်းမရှာဘူးလားဘာလို့ရှာလဲလင်ပန်းကောင်းပေါ်ရွက်ပြီးတော့ဆန်းလူခန္ဓာဟုတ်တယ်နော်ဒါပေမဲ့လို့လူတွေကဖုန်းကြီးပဲဆွန်းလောင်းနေတယ်တီလာရှင်ကျတော့မလောင်းရှင်ဘူးတီလာရှင်ဆန်းကလာရင်အပြစ်ပြောတယ်ဘာဖြစ်လို့လဲဆိုတီလာရှင်ဆန်းရောင်းစားလို့မပြောကြဘူးလားဆိုလိုတာကတော့မြတ်စွာဘုရားလည်းပဲစားစရာရှာရတာပဲတပိတ်ပိုက်ဆွန်းကမကြွရဘူးလားဆိုလိုတာကလူပုံမှာအတူတူနေပြီးတော့တရိษံလည်းဒီလိုလုပ်တယ်လူလည်းဒီလိုလုပ်တယ်တရိษံလည်းပဲအိမ်တော်ကြအသားသမီးတွေမွေးတယ်လူလည်းအိမ်တော်ကြအသားသမီးတွေမွေးတယ်နောက်ဆုံးတော့လူလည်းအိုနာသေးတယ်တရိษံလည်းသေးတယ်တူတူပဲလူနဲ့တရိษံနဲ့လူပုံမှာအဲ့ဒီလိုလောက်တာတွေတူပေမဲ့လို့မတူတဲ့ချက်ကဘာလဲဆိုရင်လူသည်တဲ့ကောင်းတာမကောင်းတာကိုသိတယ်ကုသိုလ်အကုသိုလ်ကိုသိတယ်တရိษံကတော့ကောင်းတာမကောင်းတာသိရလားခွေးတွေအမေမန်းလည်းမသိဘူးအဖေမန်းလည်းမသိဘူးပြန်ကြိုက်လို့ပြန်ကြိုက်ပြန်လိုက်လို့ပြန်လိုက်တို့လို့မို့လားကောင်းတာလည်းမသိဘူးမကောင်းတာလည်းမသိဘူးအပြစ်ရှိတာလည်းမသိဘူးပြစ်မဲ့တာလည်းမသိဘူးကုသိုလ်လုပ်နေတာလည်းမသိဘူးအာကုသိုလ်လုပ်နေတာလည်းမသိဘူးတရိษံတွေခွေးတွေနွားတွေဝက်တွေကြက်တွေငှက်တွေအခုတို့တရားပွဲလုပ်နေတာတို့မသိဘူးသိရလားတို့တူပါပဲလူပြည်ကအသိမရှိတဲ့လူတွေကလည်းအဲ့တရိษံတွေလိုပဲမသိပါဘူးတဲ့မြတ်စွာဘုရားဟောတာဇလန်းဟောတာမဟုတ်ဘူးဘသူဟောတာလဲတခါတည်းမြတ်စွာဘုရားကိုတခါတည်းဟောတာလို့ပိတ်ပြောထားလိုက်မှာနှမို့ဆိုရင်ဇလန်းဆရာတော်ကငါတို့စောင်းဟောတယ်ဖြစ်မှာဆိုလို့ဘာလဲလဲဖယားဟောတာအတိမရှိတဲ့လူသားတို့လည်းပဲတရားပွဲတရားပွဲမှမသိပါဘူးကုသိုလ်ပွဲကုသိုလ်ပွဲမှမသိပါဘူးတဲ့တရိษံနေနဲ့တူတယ်ဘာနေနဲ့တူလဲလူဆိုတာဒါနကုသိုလ်တွေလုပ်တယ်သီလကုသိုလ်တွေလုပ်တယ်ဘာဝနာကုသိုလ်တွေလုပ်တယ်တရိษံဆိုတာဒါနသီလဘာဝနာဘာမှမရှိဘူးရှိရလားမရှိတဲ့အတွက်ကြောင့်တဲ့တရိษံနဲ့လူနဲ့ခြားနာတာပါလေရှင်းရှင်းထည့်ထိုးပြောရင်တရားနာရင်လူတရားမနာရင်တရိษံဒါနာကုသိုလ်ပြုရင်လူဒါနာကုသိုလ်မပြုရင်တရိษံသီလဆောက်တည်ရင်လူသီလမဆောက်တည်ရင်တရိษံဒါပါပဲဒါနာသီလဘာဝနာလုပ်ရင်လူစစ်ဤဒါနာသီလဘာဝနာမလုပ်ရင်တရိษံနဲ့သာတူတော်ဤအဲ့တော့ဒါကဂေါရမဘုရားဟောခဲ့တာဇလန်းဆရာတော်ကမေ့နေတာလေးပြန်ဖို့ပြတာအဲ့တော့အိမ်ရောက်မှာပဲကိုယ့်ကိုယ်ပြန်စဉ်းစားဒုပရိသတ်ကတော့တရားပွဲလာတယ်ဆိုတော့ဒါလူစင်စစ်တွေဖြစ်ပါတယ်။ဘာစင်စစ်တွေလဲ။လောကကြီးမှာလူလေးမျိုးမရှိဘူးလား။လိုက်ဆိုလိုက်ပါ။တရိษံလိုလူ။ငရဲလိုလူ။ပြိတ္တာလိုလူ။လူစင်စစ်ဘယ်နှမျိုးလဲ။တရိษံလိုလူဆိုတာတဲ့ကောင်းတာလည်းမသိဘူးဆိုးတာလည်းမသိဘူးတရားမှမသိဖယားမှမသိတဲ့လူတွေကိုပြောတာကုသိုလ်မှမသိတဲ့လူတွေကိုပြောတာဟုတ်တယ်နော်ကြမ်းတမ်းနေတဲ့လူတွေကိုပြောတာရိုင်းဆိုင်နေတဲ့လူတွေကိုပြောတာပြိတ္တာလိုလူဆိုတာဟိုက်ထမင်းတစ်လုံးအတွက်ဒီအဝတ်ကလေးတစ်ခုအတွက်မိုးလင်းကမိုးချုပ်ကုန်းယုံပြီးတော့ရှာတရားပွဲလည်းမနာနိုင်ဘူးကုသိုလ်ပွဲလည်းခေါင်းထဲကိုမထားနိုင်ဘူးဒါလေးစားဖို့အတွက်သူကစားဖို့ပဲသိတယ်လေကိုယ်တချင်းလိုပဲစားမှာပဲဝါမှာပဲတို့ကတော့စားမှာဝါမှာပဲဆိုတော့အဲသူတို့ကလည်းဒီငတ်နေတော့စားဖို့လောက်ပဲသိတယ်ဝတ်ဖို့လောက်ပဲသိဖို့လိုက်ရှာနေရတဲ့လူတွေဟာတဲ့အဲ့ဒါပြိတ္တာလိုလူဘာလိုလူလဲငရဲလိုလူငရဲသားလိုလူဆိုတာထောင်ထဲရောက်နေတဲ့ပုံကိုယ်တွေအချုပ်ထဲကြာနေတဲ့ပုံကိုယ်တွေဖန်းစည်းချုံနှောင်ခံထားရတဲ့ပုံကိုယ်တွေကတော့ငရဲသားလိုလူဘာလိုလူလဲလူစင်စစ်ဆိုတာကောင်းတာလဲသိမကောင်းတာလည်းသိငါတို့ကုသိုလ်ကောင်းမှုတွေများများလုပ်မယ်ဆိုပြီးတော့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုများများလုပ်တဲ့လူကမှဗါတယ်လေ
လူစင်စေဘာစင်စေလဲလူပြည်ရောက်တိုင်းလူစစ်ရဲ့လားဘာကြောင့်မစစ်တာလဲတတိဆန်နေနဲ့ရောနှောနေတော့တို့နော်ကုသိုလ်ကောင်းမှုမှာမလုပ်ဘူးဆိုရင်တော့တတိဆန်နဲ့သာအခိုင်အတန်းခံရမှာဖြစ်တဲ့အတွက်ကြောင့်လူပြည်ရောက်တိုင်းလူမစစ်ဘူးကုသိုလ်ကောင်းမှုလုပ်တဲ့လူမှသာလင်လူစစ်တယ်ကုသိုလ်ကောင်းမှုလုပ်တယ်ဆိုတာကလည်းပရိသတ်ကြီးကြီးပြားတွေကုံမှငွေကြေးတွေကုံမှဥစ္စာတွေကုံမှကုသိုလ်ရတာမဟုတ်ပါဘူးတရားနာရင်လည်းကုသိုလ်ရတယ်သီလစောင့်ရင်လည်းကုသိုလ်တွေကမရဘူးလားရပါတယ်တရားနာထားမယ်ဆိုရင်ကုသိုလ်တွေကလုပ်လို့အများကြီးရအခုလည်းပဲတို့ရေကန်ဟောရွာမှာတရားပွဲရှိကုသိုလ်ပွဲရှိတော့ရဝေးယန္တိကတရားနာပရိသတ်တွေကကုသိုလ်တွေလာမယူဘူးလားအဲ့ဒါတဘဝချမ်းသာဘူးလားတနေ့ချမ်းသာဘူးလားဘလို့ချမ်းသာဖို့လေဘဝတိုင်းချမ်းသာဖို့နိဗ္ဗာန်မရမီတန်ត្រာမှာတို့တွေဆက်လက်ပြီးတော့မကျင်လည်ရဘူးလားနိဗ္ဗာန်မရမီသဘောတန်ត្រာကိုကျင်လည်ရတဲ့အခါမှာဘဝတိုင်းဘဝတိုင်းချမ်းသာနိုင်တဲ့ယခုလိုတရားဝဲကြီးတွေပြုလုပ်ပြီးတော့ကုသိုလ်တွေပေးကုသိုလ်တွေလာပြီးတော့ယူကြမယ်ဆိုရင်တော့ဘဝတိုင်းဘဝတိုင်းချမ်းသာနိုင်တယ်ဒါနံပါတ်၃တနည်းအားဖြင့်ပြောရင်တဲ့ကုသိုလ်ပေးကုသိုလ်ယူနေတယ်ဆိုတာဘာလောက်တာလဲလို့မေးရင်အဲ့ဒါမျိုးစေ့ချနေတာဘာချနေတာမျိုးစေ့ချတာကဘာမျိုးစေ့လဲဆိုရင်လူနဲ့မျိုးစေ့လို့ခေါ်ပါတယ်ဘာမျိုးစေ့ကုသိုလ်တွေပေးလို့ကုသိုလ်တွေယူနေတယ်ဆိုတာလူပြည်မျိုးစေ့နတ်ပြည်မျိုးစေ့ချနေတာနဲ့အတူတယ်မျိုးစေ့ကလည်းအမျိုးမျိုးရှိတယ်ပရိသတ်ကြီးလူပြည်မျိုးစေ့နတ်ပြည်မျိုးစေ့ရတခုဂျမပြည်မျိုးစေ့ရတခုနိဗ္ဗာန်မျိုးစေ့ရတခုအပယ်မျိုးစေ့ရတခုမျိုးစေ့ဘယ်နှစ်စီးရှိအခုအပေဘုံမှာရောက်နေတဲ့ခွေးတွေဝက်တွေကြက်တွေငှက်တွေဆိုတဲ့ဒီအပေဘုံသားတရိษံတရဝါလေးတွေဒီဒါတို့အပေမျိုးစေ့ချခဲ့လို့အပေမှာအပင်ပေါက်ဒုက္ခတွေရောက်နေတာဒါတို့ချခဲ့တဲ့မျိုးစေ့အတိုင်းအပင်ပေါက်တာလို့ခေါ်ပါတယ်ဟုတ်လားပရိသတ်ကိုင်းသီးပင်ဆိုင်ရင်ဘာပင်ပေါက်မှာကော်ဘတ်ပင်ဆိုင်ရင်ကော်ဘတ်ပဲပေါက်မှာငရုတ်ပင်ဆိုင်ရင်ငရုတ်ပင်ပဲပေါက်မှာငရုတ်စေ့ဆိုင်ရင်ငရုတ်ပင်ပဲပေါက်မှာပဲကိုစိုက်တဲ့အစိမျိုးစေ့လေးရဲ့အပင်ပေါက်ပြီးဒီအသီးပဲပြန်စားရမှာမကောင်းမှုတွေဒူးစိုက်တွေများများလှုပ်ထားရင်ဒါအပယ်မျိုးစေ့ချတာတဲ့ဒါအပယ်ပင်ပေါက်မှာပဲအပယ်ရောက်မှာပဲတို့ဒီနေ့ကုသိုလ်ပွဲတွေပြုလုပ်ပြီးတော့ကုသိုလ်တွေယူကြကုသိုလ်တွေပေးကြလှုပ်တာကတော့ဒါလူပြည်မျိုးစေ့နတ်ပြည်မျိုးစေ့တွေစိုက်နေတာတဲ့အပင်ပေါက်ရင်လူပြည်နတ်ပြည်ရောက်မှာပဲသမထဘာဝနာတွေမေတ္တာဘာဝနာတွေဂုံတော်တွေပွားများရင်တော့ဒါဗြမာမျိုးစေ့ချဗာမျိုးစေ့ချဗြမာပြည်မျိုးစေ့ချတာဒါဗြမာပြည်ရောက်မှာပဲအလကားနေရင်တော့မရောက်ဘူးရောက်ပါမလားပရိသတ်ကြီးကောင်းခင်ဘုံဒီလိုလောက်ရုံနဲ့ရောက်ပါမလားဒီလိုလောက်ရုံနဲ့ရောက်ရင်တို့ဘာမှလုပ်ရှားတော့မလို့အตาလေးပဲလာထားဟုတ်လားပရိသတ်ကြီးဒီလိုလောက်ရုံနဲ့ရပါမလားဘုရားမိစ္ဆာဒိဋ္ဌိတွေကသူတို့ယူဆတာသူတို့ဘုရားကိုသူတို့လောလိုက်ပါရှစ်ခိုးလိုက်ပါကောင်းတာရောမကောင်းတာရောသူတို့ဘုရားအကုန်ခံမယ်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေသူတို့ဘုရားသိရင်ကောင်းအောင်အပေါ်ရောက်အောင်လုပ်ပေးမယ်ဘာသာကြားမှာမိစ္ဆာဒိဋ္ဌိမှာအပယ်လေးပုံမရှိဘူးဘသူအသေးသေးလက်ညှိုးအပေါ်ကြီးထိုးပြဒီကြီးရောက်တာပုံမဲ့ဘာရှိလဲဆိုဘာရှိမှန်းကိုမသိဘူးအပေါ်ကြီးထိုးပြအပယ်လေးပုံကိုသူတို့မရှိဘူးခေါရမမြတ်စွာဘုရားကတော့မျက်မျက်တတပဲဟောထားတယ်31ပုံရှိတယ်အပယ4ပုံမကောင်းမှုတွေများများကျွလွင်ရင်အဝစီငရဲသွားနည်းနည်းလေးရောထားမယ်ဆိုရင်အပယ4ပုံတွေကတပုံပုံသွားဟုတ်ရလားဘုရားကဒီလိုဟောထားတယ်မကောင်းတဲ့မျိုးစေ့စိုက်ရင်တော့မကောင်းတဲ့အပင်ပေါက်မှာမကောင်းတဲ့မျိုးစေ့စိုက်ပြီးမှတော့ကောင်းတဲ့အပင်ကြီးမလိုချင်နဲ့ဘုရားကဒီလိုဟောမထားဘူးလားမျက်မျက်တတပဲကိုလှုပ်ချင်ကိုဖြစ်ချင်ကိုလှုပ်ဒါမင်းညာတရားနဲ့လည်းနည်းနည်းလေးခတ်စင်တာပေါ့ဂေါရမဘုရားကဒီလိုဟောထားတာပရိသတ်ကြီးအဲ့တော့ဒီနေ့တို့ကုသိုလ်တွေပေးလို့ကုသိုလ်တွေယူနေတယ်ဆိုတာတဲ့မြတ်စွာဘုရားကဒါလူပြည်မျိုးစေ့နတ်ပြည်မျိုးစေ့စိုက်နေတာနဲ့တူပါတယ်ဗာနဲ့တူတော့အမလီဖြည့်ကိုမဖြည့်တော့ဘူးပရိသတ်ကြီးဗာမျိုးစေ့စိုက်တာနဲ့တူတော့လူပြည်မျိုးစေ့နတ်ပြည်မျိုးစေ့စိုက်နေတာနဲ့မတူဘူးလားတို့တွေဒီဘွားမှာဘယ်ပြည်ကိုရောက်နေတာလဲလူပြည်ရောက်တာအလကားတက်တက်ရောက်လာတာလားကိုစိုက်တဲ့မျိုးစေ့ကလေးအပင်ပေါက်တာဟုတ်တယ်နော်လူဖြစ်ကြောင်းလေးတွေလောက်ခဲလို့ဘာဖြစ်တာလဲအမေနှစ်ယောက်မွေးလို့ဖြစ်တာအမေနဲ့အဖေနဲ့မွေးလို့ဖြစ်တာဟုတ်ရဲ့လား
လူဖြစ်ကြောင်းကုသိုလ်တွေလုပ်ခဲ့လို့လူဘဝရောက်တာအမေအဖေအမေနဲ့အဖေမင်္ဂလာဆောင်ပေါင်းယုံနဲ့လူဘဝကိုပါလာဖို့မလွယ်ဘူးလွယ်ပါမလားအမေနဲ့အဖေမင်္ဂလာဆဲကဆောင်လေးကလေးတစ်ကြိမ်မွေးလေးအဲ့ထဲမှာကိုပါဖို့လွယ်ပါမလားကိုကလူဖြစ်နိုင်တဲ့ကုသိုလ်ကောင်းမှုလေးလုပ်ခဲ့မှအဲ့အမေအဖေဝမ်းမှာပရိသတ်တွေဝင်နေမှာဒီလိုမို့လားဒါကြောင့်မလို့လူဘဝရောက်ချင်းဒီပင်လင်ဘသူဖန်ဆင်းတာလဲဆိုကိုကိုတိုင်းဖန်ဆင်းတာကိုကိုတိုင်းလုပ်ခဲ့တာအဲ့ဒါဟိုဘက်ကမိစ္ဆာဝါဒကဘာပြောလဲဆိုတော့တို့ကိုတဲ့တက်ရှိတွေရောတက်မဲ့တွေရောသာဝရဘုရားဖန်ဆင်းတာဒီစကားဟုတ်နိုင်ဤမဟုတ်နိုင်ဤသာဝရဘုရားဖန်ဆင်းတာဆိုရင်တို့အမေတွေဖေတွေဘာလို့အိမ်အောင်ကြပြီးကလေးတွေမွေးနေမှာလဲဘုရားမွေးပါလားဟုတ်လားပရိသတ်အမေအဖေဖန်ဆင်းတာဆိုရင်လက်ခံသေးတယ်သူတို့နှစ်ယောက်ပေါင်းလို့တို့ရတာတော်တော်လေးလက်ခံသေးတယ်။ဘာမှမဟုတ်တဲ့မမြင်ရတဲ့သာဝရဘုရားဖန်ဆင်းတယ်ဆိုတော့လက်ခံနိုင်မလားစဉ်းစားပါ။ဆင်းရဲအောင်လဲသူတို့ဘုရားဖန်ဆင်းတာချမ်းသာအောင်လဲဘုရားဖန်ဆင်းတာမျက်လုံးတစ်ဖက်ပိတ်နေအောင်လဲသူတို့ဘုရားဖန်ဆင်းတာတဲ့။ကဲဖြစ်နိုင်မလား။ကျိုးအောင်လဲသူတို့ဘုရားပဲတဲ့မွဲအောင်လဲသူတို့ဘုရားပဲနူနေတာလဲသူတို့ဘုရားပဲဆိုတော့ဒါဟုတ်နိုင်မလား။ဂေါတမဘုရားတော့ဘလို့ပြောလဲ။ဇနီတိသတိတံပါကံတူတဲ့အကျိုးကိုပေးတယ်ကိုပြုတ်ခဲ့တဲ့ကံဒီကိုခံရတာတဲ့သူတစ်ပါးကိုညှင်းဆဲထားမယ်နှိမ့်ဆဲထားမယ်ဆိုရင်အင်္ဂါခြေလက်တွေချွေရင်မဲ့ဖောက်ပြန်မယ်မတင့်တယ်ဘူးတိလာတွေစောက်တွေထားမယ်ဆိုရင်ရုပ်ချောမယ်အသက်ရှည်မယ်ဒေါပိဒါရုပ်လေးတွေလည်းမချောကျင်ဘူးလားချောကျင်လို့တို့အလှပြင်ဆိုင်မှာခဏခဏမပြင်ဘူးလားပြင်လဲကြည်တာပြင်ဟိုနေရာမှာစားဆောင်တစ်ခုဖားလိုက်ရတယ်ရန်ကုန်မှာရန်ကုန်မှာမင်္ဂလာဆောင်မှာတဲ့မင်္ဂလာပွဲရှိလို့အမျိုးသမီးနှစ်ယောက်အလှပြင်တဲ့ဖန်တီးရှင်၃ယောက်ထံမှာအလှသွားပြင်တာသဘင်ကိုဘာဆေးဆိုလားမသိဘူးလောင်းချပြီးတော့ဆေးလိုက်တာတခါတည်းပဲသဘင်ကလှမလာတဲ့အပြင်အမွေးတွေကငါ၁၀မိနစ်လောက်အတွင်းမှာအကုန်ကျွတ်ပြီးတော့အကုန်ပြောင်းကုန်တယ်စားဆောင်ပါတယ်အခုတော့ဒီမှာပါသေးတယ်ပြင်ပြင်နဲ့ကြည်တာပြင်ညပရိသတ်ကြီးနော်အက်ဆစ်တွေများလောင်းပြလားမသိဘူးအဲ့ဒါနဲ့အခုရဲကိုတိုင်ထားတယ်တဲ့ဟို၃ယောက်ကတော့ထွက်ပြေးပြီမရှိတော့ဘူးဘာဆေးနဲ့လောင်းပြတယ်မသိဘူးလှကျင်လို့လွားရတာထိတ်ပါပြောင်မသွားဘူးလားဖုန်ကြီးမလို့ပြောင်ရတာအကြောင်းမဟုတ်ဘူးနော်လူပြောင်ရင်ဒုက္ခဟုတ်လားပရိသတ်ကြီးတကယ်တော့လှကျင်ရင်တဲ့မြတ်စွာဘုရားကအလှပြင်ဆိုင်မှာပြင်ရမှာမဟုတ်ပါဘူးသီလနဲ့ပြင်ရမှာဘာနဲ့ပြင်ရမှာလဲသီလသာရှိသီလသာစောက်တည်စားပရိသတ်ကြီးမချောဘူးလားမြတ်စွာဘုရားငါးပါးသီလထဲမှာဟောထားတာရှိတယ်နံပါတ်၄မုသာဝါဒမူသားစကားဆိုမိညမူစကားမပီသွားမညီနဲ့ဘုံကြီးပဇာ6ကကိုရိအိန္ဒြေနောက်ဘုံရင်ဖောက်ဤတဲ့မူသားဝါဒကံကျွလွင်ရင်တော့ဖြစ်လျာဘွားယုံမလာတော့ပါဘူးတဲ့မူသားစကားဆိုမိညမူစကားမပီသွားမညီနဲ့မူသားဝါဒလိန်ညာထားမယ်ဆိုရင်အဲ့သီလာတစ်ပါးချွတ်ယွင်းဖောက်ပြန်မယ်ဆိုရင်ဖြစ်လျာဘွားစကားမပီတော့ဘူးအတဲ့လူတွေဖြစ်မယ်စကားမပီတဲ့လူတွေတွေ့ဘူးတဲ့မလားအာနေတဲ့ပေါ်ချောင်ချောင်ကလေးတွေတွေ့ဘူးတယ်မလားအဲ့ဒါမူသာဝါဒကံကျူးလွန်ထားလို့စကားမပီသွားမယ်ညီနဲ့သွားကလည်းမညီတော့ဘူးခေါ်တာခေါ်ငေါ်တာငေါ်ချွန်နေထွက်သူကအုံသီးခွဲဆိုင်တော့အဆင်ပြေတယ်အုတ်ရှိသီးကိုက်ရင်တော့အဆင်ပြေတယ်ဟုတ်လားပရိသတ်ကြီးအဲသွားကလည်းမညီတော့ဘူးတဲ့ပုံကြီးပါဇက်ပါဇက်ကလည်းပဲပုံနေမယ်အနတ်ကမကောင်းဘူးဘလောက်သွားတိုက်တိုက်အနတ်ကကောင်းကူမကောင်းဘူးတမ်းမှတ်နေအချို့သောယောက်ျားတွေအချို့သောမိန်းမတွေနဲ့ရောက်လိုက်ရင်ဆရာတော်တို့တောင်တစ်ခါတစ်ခါလန့်သွားဆလိတ်တော်တဲ့လူနာဆိုရင်ကတ်တော်မကတ်ရဲဘူးမူးသွားတယ်အယတမနာကတ်နိုင်သေးတယ်နည်းနည်းလေးသူကတော်သေးတယ်ဆလိတ်တမာတော်နန်းတယ်အချို့များပရိသတ်ရေဟာရီပါဇက်ကနန်းနေလိုက်တာဘလို့ဆေးဆေးဘလို့တိုက်တိုက်မပြောင်တဲ့လူတွေရှိသေးတယ်ဒါဆိုရင်သိကြပြီအဲ့ဒါမူတာဝါဒကံကျူးလွန်ထားတာစကားမပြီးသွားမညီနေပုံကြီးပါဇက်6ကကိုရေးတဲ့ပါဇက်ကပုံဝင်နေမဟုတ်ခန္ဓာကိုယ်က6ကဝချမ်းများကိုလုံကြီးပတ်ထားသလိုပဲတဲ့ဒါဆိုရင်လည်းပဲအဲ့ဒါဒီခေတ်မှာတော့အဲ့လို6ကနေတာမော်ဒယ်လုပ်နေတာဖျားစကားနဲ့ပြောရင်အဲ့ဒါမော်ဒယ်မှမဟုတ်မူတာဝါဒမှဘာမှလဲ6ကကိုရေးခန္ဓာကိုယ်လည်းကြည့်လို့ကိုအစဉ်ပြုတ်6ကလို့အယိုးပေါ်အရေးတင်ဝချမ်းများလုံကြီးပတ်ထားသလိုပဲတဲ့ဒီခေတ်ဆိုရင်ဒါမော်ဒယ်မှတွေပြောတာပေါ့လေ6ကကိုရေအိန္ဒြေနောက်ပုံရင်းဖောက်ဤတဲ့ဘလို့မှမလှပါဘူးအဲ့ဒါမူတာဝါဒတပါးလည်းပဲရှိသေးတယ်အဲ့တော့မိမိတို့ရဲ့ခန္ဓာကိုယ်ကိုလှခြင်းရင်မြတ်စွာဘုရားကအလှပြင်ဆိုင်မှာပြင်ရင်အလွန်ဆုံးလှရင်တပတ်ပါပဲ
အလုံးစုံလှလဲပဲအသက်20လောက်ပဲလှပါလေဟုတ်လားနှစ်20လောက်ပဲလှမှာ40ကျော်ရင်ဘလောက်ပြင်ပြင်အခြေအနေမကောင်းတော့ဘူးကောင်းသေးလား40ကျော်တွေများစဉ်းစားကြည့်မင်္ဂလာပွဲတို့အလှပွဲတို့များသွားသွားပြင်အမလီပန်းအိုးတွေများယူရချွေးတွေအားကြပြင်ထားတဲ့မိကတွေမှာချွေးတွေအားကြဆလုံးမတောင်သိုးနေသေးကြည်ကြည်သိုးမလားဘူးလားအဲ့ဒါကိုမသိဘူးသူတို့ကသူတို့လမ်းသေးတယ်ဆိုပြီးသူတို့ကလိုက်တိုင်းပြသေးတာတကယ်တော့ပြင်တိုင်းလမ်းတာမဟုတ်ပါဘူးအဲ့တော့မြတ်စွာဘုရားကတရားနဲ့ပြင်ပါတဲ့သီလနဲ့ပြင်ပါသီလနဲ့ပြင်ရင်တခဏလေးလှမှာမဟုတ်ဘူးတသန်းတရာလုံးလှမယ်ဘယ်လိုလှမှာလဲတို့ကပြင်ရောပြင်တတ်ရဲ့လားမပြင်တတ်ကြဘူးပရိသတ်ကြီးတကြံနာနီးလေးလေးပို့ဆိုးလေးလေးတလောကလုံးဆက်လုံးနေအကြီးဖြစ်ကုန်ပြီတကြံနာနီးတော့အနီးတွေဆိုးအဖြူတွေဆိုးအကြောင်တွေဆိုးအကြားတွေဆိုးလုံးမကုန်ဘူးလားအမလီလူတွေဆိုးတာအကြောင်မဟုတ်ဘူးနောက်သီလရှင်တွေပါဆိုးလာရင်ဒုက္ခနော်အဲ့တော့ဒုပရိသတ်ကြီးကုသိုလ်ပေးလို့ကုသိုလ်ယူရင်တို့ဘဝတိုင်းဘဝတိုင်းမချမ်းသာနိုင်ဘူးလားတို့တွေကုသိုလ်ယူတယ်ဆိုတာကဘာမျိုးစေ့ချတာလဲလူပြည်မျိုးစေ့နတ်ပြည်မျိုးစေ့ချတယ်လို့မှတ်ပါနံပါတ်၄တဲ့ယခုလိုတရားပွဲကြီးတွေပြုလုပ်ပြီးတော့တရားအလှပေးလို့တရားတွေလာပြီးနာယူမယ်ဆိုရင်တဲ့တတန္တရာလုံးကဒုက္ခတွေငြိမ်းပြီးတော့နိဗ္ဗာန်ရောက်သည့်တိုင်အောင်ချမ်းသာမယ်ဘယ်ရောက်အောင်ချမ်းသာမှာလဲတရားအလှပေးလို့တရားနာယူကြမယ်ဆိုရင်အိုခြင်းနာခြင်းသိခြင်းတွေငြိမ်းအေးတယ်နိဗ္ဗာန်ရောက်အောင်မချမ်းသာနိုင်ဘူးလားချမ်းသာနိုင်တယ်တဲ့ဒါကြောင့်မြတ်စွာဘုရားကနံပါတ်၄တရားအလှပေးလို့တရားအလှတွေလာပြီးတော့ယူကြမယ်ဆိုရင်တို့တွေတသံတရာလုံးကဆင်းရဲဒုက္ခတွေရောက်နေခဲ့သမျှအိုခဲ့သမျှအနာခဲ့သမျှအသေးခဲ့သမျှတွေအကုန်လုံးကင်းပြောက်ပြီးတော့နိဗ္ဗာန်ရောက်သည့်တိုင်အောင်ချမ်းသာလိမ့်မယ်ဒါကြောင့်မို့လို့တဲ့ပေးခြင်းတရား၄ပါးထဲမှာတော့တရားအလှပေးတာအမျက်ဆုံးပါပဲဘာလှပေးတာအမျက်ဆုံးတဏှိယပြင်ပြောရမယ်ဆိုရင်တော့တရားအလှပေးတယ်ဆိုတာနိဗ္ဗာန်မျိုးစေ့ချနေတာဘာမျိုးစေ့ချဒါနသီလကလူပြည်နတ်ပြည်မျိုးစေ့ချတာဘာဝနာတရားအလှပေးတာကနိဗ္ဗာန်မျိုးစေ့ချတာဒါဆိုရင်တို့ကလူပြည်နတ်ပြည်နိဗ္ဗာန်မျိုးစေ့ဒီနေ့ချနေတာနဲ့မတူဘူးလားနိဗ္ဗာန်ရောက်ဖို့ကအလကားမရောက်ဘူးတရားတွေနာမှတရားနှလုံးသွင်းမှဆင်ခြင်းမှတရားတွေမှတ်မှတရားတွေတဲပြီးတော့မညာဖူညာပညာနဲ့ဒုက္ခကိုသွားမြင်မှာပေါ့ဟုတ်ရဲ့လားဒုက္ခသစ္စာကိုမြင်မှာဒါနသီလပြုအောင်လုပ်တဲ့တွေမြင်မှာမလားမမြင်ဘူးတဲ့ဒါကြောင့်မလို့တရားအလှပေးတာဟာနိဗ္ဗာန်ရောက်နိုင်တဲ့အတွက်ကြောင့်အမျက်ဆုံးဒါကြောင့်ပေးခြင်းက၄ပါးချမ်းသာကလည်းဘယ်နှပါလဲအစာပေးရင်ဘယ်လောက်ချမ်းသာမှာလဲတနေ့ချမ်းသာမယ်ဥစ္စာပေးရင်တဘဝချမ်းသာမယ်ကုသိုလ်ပေးရင်ဘဝတိုင်းချမ်းသာမယ်တရားအလှပေးရင်နိဗ္ဗာန်ရောက်သည့်တိုင်အောင်ချမ်းသာနိုင်မူလားဒါကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကဘေကဝေတရားနာပရိသတ်ပေါင်းဩဒရောကောင်းတို့အာဒီလောကကြီးမှာအစာပေးလို့အစာကျွေးရင်တော့တို့တနည်းပဲဗိုက်ပြည့်ပြီးတော့ချမ်းသာမယ်ဥစ္စာတွေပြေလို့ဥစ္စာတွေရကြမယ်ဆိုရင်တော့တို့တဘဝလုံးချမ်းသာပြီးတော့နေရလိမ့်မယ်ယခုလိုတရားဝယ်ရည်ပြုလုပ်ပြီးတော့ကုသိုလ်တွေပြေလို့ကုသိုလ်တွေလာပြီးတော့ယူကြမယ်ဆိုရင်တော့ဘဝတိုင်းဘဝတိုင်းလူပြည်နတ်ပြည်မှာချမ်းသာနိုင်တယ်နံပါတ်၄တရားဝယ်ရည်တွေပြုလုပ်ပြီးတော့ရိတ်တာဝယ်ရည်တွေပြုလုပ်ပြီးတော့တရားအလှတွေပြေကြရိတ်တာတရားစခန်းဝယ်တွေဝင်ကြတဲ့တရားအလှတွေပြေကြမယ်ဆိုရင်တော့တသံတရာလုံးမတို့တွင်ဆင်းရဲလာခဲ့သမျှအိုခြင်းနာခြင်းသေခြင်းဤအကုန်လုံးငြိမ့်အေးပြီးတော့နိဗ္ဗာန်ရောက်သည့်တိုင်အောင်ချမ်းသာနိုင်တယ်ရလို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကဒေသေတီကောင်းစွာမသွေးဟောကြားခဲ့လီတော်တည်ဒါကိုပထမပိုင်းလို့မှတ်ပါဒုတိယပိုင်းသွားမယ်ဂေါရမမြတ်စွာဘုရားဟာဖယားအဖြစ်နဲ့လူပြည်မှာဘဏ္ဍဝါနေခဲ့လေ45ဝါဘဏ္ဍဝါလဲ45ဝါနေပြီးတော့မြတ်စွာဘုရားကဖယားအဖြစ်နဲ့တရားတွေကိုတရားတွေဟောခဲ့တာတရားတော့ဘလောက်များသလဲဆိုရင်ပိဋကတ်3ဘုံဒ
ဓမ္မခန္ဓာပေါင်းက8400မရှိဘူးလားပြိတ္တကသုံးဘုံဓမ္မခန္ဓာပေါင်း8400တရားဓမ္မတွေဟောကြားနောက်ဆုံး45ဝါမြောက်ပြည့်ပြီးပရိနိဗ္ဗာန်ပြုကံဤ၄လအလိုမှာမြတ်စွာဘုရားကလူတွေယဟန်တွေကိုကြင်ညာတဲ့ယဟန်တို့တဲ့ဘိခဝေပရိသတ်၄ပါးယဟန်တို့ခြေသားတို့ခြေသမီးတို့နောင်လေးလာမြောက်တဲ့အခါမှာနောင်လေးလာလွန်တဲ့အခါမှာငါဘုရားရှင်ကိုရောမြပြိနိဗ္ဗာန်ပြုတော်မယ်ဒုက္ခခတ်သိမ်းရုပ်သိမ်းပြီးတော့ငါဘုရားငြိမ်းအေးတဲ့နိဗ္ဗာန်ကြွတော်မူမယ်ငါဘုရားရှင်ကိုရောမြနောင်လေးလာလွန်တဲ့အခါမှာပြိနိဗ္ဗာန်ဆံတော်မူတော့မယ်လို့လူတွေယောက်ျားတွေမိန်းမတွေယဟန်တွေယဟမတွေအကုန်လုံးပြိတ္တ၄ပါးကိုမြတ်စွာဘုရားကအဲ့ဒီလိုကြင်ညာလိုက်တော့အိုးပုရုဇဉ်တွေဆိုရင်မျက်ရည်ကြားကြငိုကြလူရှင်လူယောက်ျားလူမိန်းမယဟန်တွေအကုန်လုံးငိုတာပေါ့ယန္နာကိုရောမြတ်တွေကတော့မငိုဘူးတန်ဝေကယူကြတယ်ဘာတွေယူကြတော့ဩမြတ်စွာဘုရားတော်မှသာဗေညုတဆိုတဲ့ညာတော်ကြီးကိုရထားတဲ့သုံးလောကရဲ့ထိုထလောကမှာအကြီးဆုံးဖြစ်တဲ့မြတ်စွာဘုရားတော်မှသင်္ခါရသဘောတရားအရာနောက်ဆုံးတနေ့တော့ပျက်စီးရတယ်ပျက်စီးရမယ်ဘုရားတော်မှရှောင်မရပြောင်းကြွားနိဗ္ဗာန်ပြီဆိုတဲ့အတိုင်းပဲသင်္ခါရတရားတွေကတကယ်တော့ဆက်စုပ်စရာကောင်းလိုက်တာသင်္ခါရဆိုတဲ့တရားတွေသည်တဲ့အနတ္တကိုအလိုတို့မလိုက်ကိုအကြိုက်တို့မပါကိုမပိုင်းတဲ့တရားတွေပါလားတကယ်တော့32ပုံသင်္ခါရတရားတွေဆိုတာကိုပိုင်းရဲ့လားကိုအလိုရောဖြစ်ရဲ့လားအခုလဲဘုရားအလိုရောဖြစ်ပါမလားသဗ္ဗညုတဆိုတဲ့ညာတော်ကြီးရထားတဲ့မြတ်စွာဘုရားတော်မှလည်းပြိနိဗ္ဗာန်ပြုရတယ်ဆိုတော့သင်္ခါရတရားတွေကအနတ္တတရားတွေပဲအနိစ္စတရားတွေပဲဆင်းရဲတဲ့ဒုက္ခတရားတွေပဲလို့အရိယာယဟန္တာကိုတော်မြတ်တွေကတော့တန်ဝေကတွေဖြစ်ကြတယ်ဘာတွေဖြစ်ကြတော့တရားတော်မသိတဲ့ပုရုဇဉ်တွေကတော့မျက်ရည်တွေကျပြီးတော့မငိုဘူးလားငိုပြီးတော့အဲ့ဒီမှာယဟန်တွေကလူတွေကယောက်ျားတွေရောမိန်းမတွေရောအကုန်လုံးဆုပြီးတော့မြတ်စွာဘုရားထံသွားပြီးတော့ရှောက်ကြတယ်ဘန္ဒီဘဂဝါဘုံတော်ကြည်တော်မူတဲ့မြတ်စွာဘုရားတဲ့အောင်လေးလာလွန်မြောက်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြာပြိဋိဘံပြုမယ်ဆိုတော့ဖယားမရှိတော့တဲ့နောက်ပိုင်းတပိတော်တို့ဘသူနဲ့နေရမှာလဲဖယားမြတ်စွာဘုရားရှင်ကိုရောမြာရှိစဉ်အခါတုန်းကတော့ဘယ်ကိုပဲကြွကြတပိတော်တို့နောက်ကတကောက်ကောက်နဲ့လိုက်ပြီးတော့ဖယားနောက်ကဝူကြီးဝငယ်တွေပြုစုခဲ့တယ်ဖယားမြတ်စွာဘုရားရဲ့နောက်ကတရားပွဲဒီမှာလိုက်ပြီးတော့တရားဓမ္မတွေနာကြကြားကြပြီးတော့တပည့်တော်တို့ဖယားနဲ့အတူတကွနေခဲ့ကြတာဖယားနောင်လေးလာလွန်တဲ့ခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကပြိဋိဘံကြွတော်မူမယ်ဆိုတော့တပည့်တော်တို့ဖယားမရှိရင်ဘသူနဲ့နေရမှာလဲမျက်ရည်တွေကျပြီးသွားလျှောက်တော့မြတ်စွာဘုရားကပြန်ပြီးတော့မိန့်ပါတယ်ဘေကဝေပရိသတ်လေးပါဝချစ်သားချစ်သမီးတို့ဓမ္မာဓိပဘေကဝေဝိဟရထာဓမ္မတရဏံအနိညာတရဏအတ္တဒီပါဘိကဝေဝိရထာအတ္တတရဏအနိညာတရဏဘေကဝေပရိသတ်လေးပါဝုချင်သာခြေသမိတို့ငါဗျာရှင်ကိုရောမြတ်မရှိတဲ့ပြိဋိဘံပြုပြီးတဲ့နောက်ပိုင်းကာလမှာလည်းပဲဖယမရှိတော့ဘူးဆိုပြီးတော့တင်တို့တွေဆိုးရင်ပူဆွေတော့ကတွေရောက်ပြီးတော့မနေကြပါနဲ့ဓမ္မဒီပါတရားဒီဟူသောအလင်းရောင်ဖြင့်ဝိရထတင်တို့တွေနေခဲ့ကြကုန်လောဓမ္မဒီပါဝိရဒဓမ္မဒရဏဓမ္မဒရဏတရားကိုယ်တော်လင်ကိုယ်ခွဲအားထားရမိခိုရာပြုပြီးတော့ဝိဟရထနေခဲ့ကြကုန်လောအနိညာတရဏတရားမှာတပါအချာအာကိုရာမရှိသည်ဖြစ်၍ဝိရဒနေခဲ့ကြကုန်လောအတ္တဒီပါမိမိကိုယ်ကိုယ်တော်လင်ကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့မိခိုအားထားရကျွန်းကြီးတပွဲပြုပြီးတော့ဝိဟရထနေခဲ့ကြကုန်လောအတ္တအနိညာတရဏမိမိမှာတပါအချာအာကိုရာမရှိသည်ဖြစ်ပြီးတော့ဝိဟရထနေခဲ့ကြကုန်တော့ဟူ၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကဒေသေတိကောင်းစွာမသွေးဟောကြားခဲ့လေတော်သတည်းဖယားမရှိရင်ဘသူနဲ့နေရမှာတော့လို့ပုရုဇဉ်တွေကသွားမေးတော့မြတ်စွာဘုရားကမိတ်တဲ့စကားလေးရမြတ်စွာဘုရားမိတ်တဲ့စကားလေးရရှင်းရှင်းလေးပါပဲပရိသတ်လေးပါခြေသားခြေသမီးတို့တဲ့ဖယားမရှိရင်တရားနဲ့နေကြဘာမရှိရင်ဘာနဲ့နေရမှာလဲအခုလဲတို့ရေကန်အော်ရမှာနှစ်စင်တရားပွဲတွေလုပ်တရားတွေနာတယ်ဆိုတာဒါဘသူနဲ့နေနေတာလဲဖယားမှားတဲ့အတိုင်းတို့မနေဘူးလား
နေတယ်အဲ့လိုနေတဲ့ပုံကိုယ်တွေကသူ့လိုကောင်းတွေလားသူ့ယုံမာတွေလားလူလိုဟလာအသိရှိတဲ့တကယ်လူစင်စစ်တွေလည်းတို့မဖြစ်ဘူးလားဖြစ်တယ်ပရိသတ်ကြီးဖယားမရှိတော့လည်းပဲမင်းတို့ဆိုရင်ပူးဆွေးတော်ကားတွေဖြစ်ပြီးတော့မနေကြနဲ့တရားနဲ့သာနေကြတကယ်အရေးတကယ်ဘေးတွေကြုံလာရင်တော့တရားရှိမှတရားသိမှအာကိုရာတွေဖြစ်တယ်ကြံတဲ့အရေးတွေကအာကိုလို့မရဘူးတကယ်အရေးတကယ်ဘေးတွေကတစ်ချိန်ကြာရင်ကြုံမှမကြုံဘူးလားတကယ်အရေးတကယ်ဘေးဆိုတာဘာဘေးတွေလဲအိုခြင်းဘေးနာခြင်းဘေးသိခြင်းဘေးပြောကြည့်ပါဦးအဲ့အရေးတွေကဘာလဲတကယ်အရေးတွေတစ်ချိန်ကြာရင်တော့တို့ဘာဖြစ်မှာလဲဧကံမုတ်ချကြုံမှာအဲ့အိုခြင်းနာခြင်းသိခြင်းဘေးတွေကြုံလာပြီဆိုရင်တရားကိုသာအာကိုထားမှာမိကိုထားမှာတို့တွေအာကိုရာအစ်ဖြစ်တယ်ကျန်တာတွေကိုမိခိုနေလို့တို့တွေအာကိုရာရပါမလားလူမှုရေးတွေလုပ်စီးပွားရေးတွေလုပ်အိမ်ဆောင်ရေးတွေလုပ်ပညာရေးတွေလုပ်သိတဲ့ဘေးကြီးကိုပရိသတ်ကြီးကာကွယ်နိုင်မှာမလားမကာကွယ်နိုင်ဘူးပရိသတ်ကြီးတကယ်ဝိုချင်းနာချင်းသိချင်းဆိုတဲ့ဘေးတွေကိုကာကွယ်နိုင်တာကတော့ဘာလဲတရားရှိမှတရားသိမှဘာရှိမှဘာသိမှတရားရှိမှတရားသိမှတကယ်ရေတကယ်ပြေဘယ်သွေးဘယ်သားမကယ်ပြီတကယ်သိပြီးတာကြုံလာစမ်းပါပရိသတ်ကြီးလူမွေလည်းမကယ်နိုင်ဘူးစီးပွားရေးလည်းမကယ်နိုင်ဘူးအိမ်ဆောင်ရေးကလည်းမကယ်နိုင်ဘူးနိုင်ငံရေးကလည်းမကယ်နိုင်ဘူးဒါလေးတွေမှတ်ပါပရိသတ်ကြီးကိုလှုပ်ထားတဲ့ဒါနသီလပညာဘာဝနာအစရှိတဲ့ကုသိုလ်၁၀ပါးမြတ်တရားကသာလင်ကိုယ့်ကိုဘာလုပ်မှာလဲကယ်ပြီးတော့တဲ့လူပြည်လူချမ်းသာနတ်ပြည်နတ်ချမ်းသာတွေပို့ဆောင်နိုင်ပါလေအကြံမလို့တကယ်အရေးတကယ်ဘေးပဲသွေးပဲသားမကယ်ပြီတကယ်အရေးတကယ်ဘေးကြုံလာရင်တရားရှိမှတရားသိမှဒါကြောင့်ဖျားမရှိတော့လဲပဲမင်းတို့တွေမျက်ရည်မကျနဲ့တောကတွေမဖြစ်ကြနဲ့တဲ့တရားနဲ့သာနေကြလို့ဖျားမဟုတ်ဘူးလားဒါဆိုရင်တရားနဲ့နေတရားကိုအာကိုအားထားတရားကိုမိကိုပြီးနေဆိုတာဘလို့နေရမှာလဲပိဋကတ်သုံးပုံစာအုပ်တွေဘီယူတဲ့ထက်အလှပြထားရမှာလားဒါလို့မဟုတ်ပါဘူးစာအုပ်တွေကအလှပြမှာမဟုတ်ဘူးစာရီများများဖတ်ပြီးတော့အတိတရားတွေခေါင်းထဲနှလုံးသားထဲကိုထည့်ရမှာဘယ်ထဲကိုထည့်ရမှာလဲအဲ့ဒါအချို့ကတရားစာအုပ်တွေကိုအလှပဲပြရှိုးပဲပြထားတယ်ဒါလို့ဆိုရင်ကောင်းမှာမလားမကောင်းဘူးပရိသတ်ကြီးမြတ်စွာဘုရားကတရားကိုသာမိကိုပါအားထားပါကိုးကွယ်ပြီးတော့နေပါဆိုတာတဲ့အချက်ကတော့နှစ်ချက်ပါပဲဘလို့မိကိုရမှာလဲဘလို့အားထားကိုးကွယ်ပြီးတော့နေရမှာလဲဆိုရင်တဲ့ပြုရမဲ့တရားကိုပြုရှောင်ရမယ့်တရားကိုရှောင်ပါလေလေပြုရမယ့်တရားကိုပြုပြီးနေခဲ့ကြရှောင်ရမယ့်တရားကိုရှောင်ပြီးတော့နေခဲ့ကြစိတ်ကိုဖြူစင်အောင်ထားကြအချက်ကတော့ဘယ်နှချက်လဲ၃ချက်ပြုရမယ့်တရားကိုပြုဆိုတာကသူစရိုက်၁၀ပါးမြတ်တရားတွေကိုပြုကြပါဘာကိုပြုရမှာလဲသူစရိုက်၁၀ပါးဒါနသီလဘာဝနာအပ္ပစာယနာဝေယဝိသအစရှိတဲ့သူစရိုက်၁၀ပါးကုသိုလ်ကောင်းမှု၁၀ပါးကိုပြုကြကိုနိုင်ရာကိုပြုကိုမနိုင်တာကိုသတ်မပြုနဲ့ကိုကဝိပဿနာတရားကိုအားထုတ်ခြင်းကိုယ်ကဝိပဿနာအားထုတ်ဟုတ်ဒါနသီလလုပ်တဲ့ပုဂ္ဂိုလ်ဒီအပြစ်သားမပြောနဲ့မင်းတို့တရားနှိမ့်နေတယ်မြင့်နေတယ်သွားမလုံနဲ့တကယ်တော့မြတ်စွာဘုရားဟောထားတဲ့တရားကအကုန်လုံးတန်ဖိုးရှိတယ်ပါရမီ၁၀ပါးလုံးရှင်ပြီးဟောထားတဲ့တရားတွေဟာလွတ်ပြစ်စရာလည်းမပါဘူးပယ်စရာလည်းမပါဘူးထုတ်စရာလည်းမပါဘူးနှုတ်စရာလည်းမပါဘူးပေါ့တဲ့တရားလည်းမရှိဘူးအကုန်လုံးကနူးညံ့တယ်၊တိမ်မွေ့တယ်၊နက်နဲတယ်၊ခက်ခဲတယ်။ဟုတ်လားပရိသတ်ကြီး။အဲ့ဒါကိုချိုးသောပုဂ္ဂိုလ်တွေကအဲ့ဒါလူတွင်ညာလှုပ်လှုပ်ပြီးပြောတာတွေရှိတယ်ရက်ထဲရွာထဲမြို့ထဲမှာ။ငါတို့ကတဲ့ဝိပဿနာမှလှုပ်ချင်တာဒါနာတရားဆိုပေါ့တဲ့၊သီလတရားဆိုပေါ့တဲ့။နော်။တရားကိုပဲပေါ့တယ်၊လေးတယ်၊လိုက်လှုပ်နေတဲ့ပုဂ္ဂိုလ်တွေမရှိဘူးလား။ဆရာတော်စတရားဟောတော့ဒါတွေနဲ့ကြုံတာပေါ့။တကာကြီးလာလျှောက်။ရှင်ဗျားတဲ့ဘာတရားဟောမှလဲ။ဘလို့တရားဟောမှလဲ။ဘာနီးနဲ့ဟောမှလဲအမလီသူတို့ကလည်းမေးမှမေးတတ်ပြဘာနီးနဲ့ဟောမှလဲကျုပ်ကတော့စလုံးရမှနေတာလို့ဘာနီးမှမရှိဘူးမြတ်စွာဘုရားနီးတိုင်းပဲဟောမှပဲဟမ်ရှင်ဘုရားနီးရလဲဘလို့ကြီးလဲမိုးကုတ်လဲမဟုတ်မာစီလဲမဟုတ်အေးကျုပ်ဘာမှမဟုတ်ဘူးကျုပ်ကဘုရားတပည့်မိုးကုတ်တပည့်လဲမဟုတ်မာစီတပည့်လဲမဟုတ်သဲကူလဲမဟုတ်ရှင်မောက်ကလန်တပည့်လဲမဟုတ်ရှင်သာရိပုတ္တရာတပည့်လဲမဟုတ်ဂေါတမဘုရားရဲ့တပည့်ဖြစ်ပါတယ်လို့စလုံးရွာမှနေပါတယ်လို့ကိုတိတလို့ဖယားနီးတိုင်းပဲဟောမယ်မကျင်တတ်လည်းမတတ်နိုင်ဘူးရှင်းရှင်းပဲတို့တွေအကုန်လုံးဘု து တပည့်လဲဖယားတပည့်တွေဟောရလားမူရင်းကိုပဲယူမယ်ပရိသတ်ကြီးယရနာကဘယ်နှပါးရှိတာလဲ
ဖယားတရားတန်ကဘသူကအမျက်ဆုံးလေဖယားကအမျက်ဆုံးအမျက်ဆုံးကိုပယ်ထားပြီးတော့တန်ခါကိုသွားပြီးမိုးကုတ်တွေမာစီတွေမလုံနိုင်ဘူးယဟန္တာတော့ယဟန္တာပဲအဲယဟန္တာတဲ့ကိုမြတ်တဲ့ဖယားကိုပဲဆရာတင်မယ်မရှင်းဘူးလားပရိသတ်ကြီးအဲ့ဒါဖယားကိုဆရာတင်လို့မှားတယ်ထင်ရင်လည်းပဲဒုပရိသတ်သာစဉ်းစားပေါ်ပရိသတ်ရှင်မောက္ကလန်လည်းဆရာမတင်ဘူးရှင်သာရိပုတ္တရာလည်းမတင်နိုင်ဘူးသုံးလောကထိုထားတပ်ပင်ညူမြတ်စွာဘုရားကိုပဲဆရာတင်မယ်လို့ဒါကြောင့်မို့လို့စလုံးဆရာတော်ဗာဏီလည်းမင်းရင်ဂေါတမမြတ်စွာဘုရားဟောထားတဲ့တရားတွေကိုကိုယ်အသိသူသာပြန်ဟောတဲ့ဘုရားနီးပဲတကကြီးတို့သူတို့သိမကျင်တတ်ဘူးသူတို့ကမိုးကုတ်ဆွဲတွေမာစီဆွဲတွေကိုဗျတကယ်တော့တရားဆိုတာမဆွဲရဘူးဘာကူမှမဆွဲရဘူးကောင်းတာကိုလည်းမဆွဲရဘူးမကောင်းတာလည်းမဆွဲရဘူးကောင်းတာလည်းသင်္ခါရမကောင်းတာလည်းသင်္ခါရအကုန်လုံးကိုခပ်ဝါချခဲ့ရမှာအကုန်လုံးကိုမလုပ်ခဲ့ရမှာလေကောင်းတယ်ဆိုပြီးတော့ဆွဲထားလို့ရပါမလားမကောင်းဘူးဆိုပြီးလွတ်မြေ့ခြင်းလို့ရပါမလားအကုန်လုံးကိုမလုပ်ခဲ့ရမှာလေခံဝါချခဲ့ရမှာပါတစ်ချိန်ကြရင်ဒါကြောင့်မြတ်စွာဘုရားကယဟန်တို့တဲ့ကောင်းတာဆိုပြီးတော့လဲဆွဲမထားကြနဲ့တစ်ချိန်ကြရင်အကုန်လုံးသင်္ခါရသဘောတရားတွေရပျက်စီးပါတယ်ဒါကြောင့်မို့လို့ပုပ်ကိုဆွဲဒီဂိုင်းဆွဲဒီကနာဆွဲဒီဂွာတာဆွဲဒီမလုပ်ပါနဲ့ဖခင်ကိုယ်တိုင်ဟောတာရှိတယ်အဲ့ဒီကကြီးမှာပြိဿကြီးဝါတာဆွဲလုံးမဲ့ပုံကိုယ်လေးလဲတာတတိပေါ်ဗျာဆရာတော်ကဒါအပြစ်ဖြစ်မှာဆိုလို့ကြိုပြီးဟောထားတာပါမိုးကုတ်လုံးရင်လည်းကောင်းတယ်မာစီလုံးရင်လည်းကောင်းတယ်ဖားအောက်လုံးလည်းသင်းကူလုံးလည်းကောင်းတယ်အကုန်ကောင်းတယ်တော့အကုန်လုံးကတော့ဒါဗုဒ္ဓဘာသာတွေကဂိုင်းခွဲထွက်လာတာတွေကြည့်ပဲဒါမဲ့လို့မူရင်းကဘသူလဲတော့သိဖို့လိုတယ်မူရင်းကဘသူလဲဖျားပါပဲဒီလိုမို့လားဒါကြောင့်မို့လို့ဆရာတော်တို့ကတော့ဖျားပဲအာယုံပြုတယ်ဖျားနီးပဲဟောတယ်လို့ပြောတယ်နတ်တော်ကလာမေးသေးတယ်အရှင်ဘုရားတဲ့ဒါဆိုရင်တဲ့အရှင်ဘုရားကဟုတ်ပါပြီတဲ့ဘုရားနီနဲ့ဟောမယ်ဆိုတော့တဲ့ဒါနာတရားဟောမလားသီလတရားဟောမလားတပည့်တော်တို့နေရဒါနာသီလဆိုရင်မတိုးဘူးနော်တဲ့ကဲဒါနာသီလကိုမတိုးဘူးနော်တဲ့ဝိပဿနာစင့်မှာတိုးတယ်တဲ့အဲ့ဒါအရှင်ဘုရားကြည့်လို့အောင်တဲ့ဆရာတော်ဆတရားတော်ကလာလျှောက်ပါတယ်ဆိုတော့ဒါနာတရားသီလတရားမတိုးဘူးဆိုတော့စဉ်းစားပါပရိသတ်ကြီးဌာနနဲ့သီလကိုတို့ကလွှင့်ပြရမှာလို့မြောင်းနဲ့ထည့်ပြရမှာလို့မိရှို့ပြရမှာလို့ဟမ်တကယ်တော့မြတ်စွာဘုရားကဌာနနဲ့သီလကိုပရိသတ်ကြီးလိုလိုဟောထားတာလားမလိုလိုဟောထားတာလားအဲ့ဌာနကိုအထင်သေးလို့ပေါ့တယ်ထင်လို့သတော်ဝါးကြီးဟိုက်စားရမရှိငတ်နေကြတာနည်းနည်းစကားတော့ရိုင်းနေနော်ဌာနကိုဘာဖြစ်ခဲ့လို့လဲအထင်သေးခဲ့လို့ပေါ့တယ်ထင်လို့ဌာနပါရမီကြီးမဖြည့်ကျင်ခဲ့လို့စားရထမင်းတလုံးဝတ်ဆင်ရအဝတ်တစ်ထည်အတွက်လူတွေကြာကြာလဲဆင်းရဲနေတာအဲ့ဒါဒါနကိုအထင်သေးခဲ့လို့စော်ကားခဲ့လို့သီလကိုအထင်သေးခဲ့လို့ခဏခဏဆိုင်ကယ်တိုက်ပြီးသေကုန်ကြတာအသက်တွေတိုနေတာမှန်လားပရိသတ်ကြီးအဲ့ဒါကိုကိုယ့်ကိုယ်ကိုသူတော်ကောင်းလုပ်ပြီးတော့ဒါနနဲ့သီလပေါ့တယ်နော်တဲ့ရှင်ပြဒါနသီလဆိုရင်တပြည့်လို့သိမနာကျင်ဘူးတဲ့ဝိပဿနာမှလှုပ်ခြင်းနဲ့လှုပ်ခြင်းကိုယ်တိုင်ကိုလှုပ်ပါဒါနတရားလည်းပဲဖခင်ကလိုလိုဟောခဲ့တာသီလတရားလည်းပဲအသုံးကျလို့ဟောခဲ့တာဒီသဘောတွေမသိဘဲနဲ့ရှောက်ပြောနေတဲ့ပုံကိုယ်တွေလည်းမရှိဘူးလား။ဒါကြောင့်မို့လို့ပရိသတ်ကြီးမြတ်စွာဘုရားတရားကိုပေါ့တယ်ဒီလေးတယ်ဒီမလုံဆန်းပါနဲ့။ကိုကျင့်နိုင်တဲ့ဟာအကုန်သာကျင့်။ဆယ်ပါးလုံးကျင့်နိုင်ရင်ဖရာတော်ဖြစ်မယ်။ပါရမီဆယ်ပါးလုံးကျင့်နိုင်ရင်ဘာတော်ဖြစ်မှာလဲ။မဖြစ်နိုင်ဘူးလား။အဲ့ဒါကိုဟာဟိုကတော့ပေါ့တယ်ဒီကတော့ပေါ့တယ်ဆိုပြီးတော့ဒီလိုတွေမလုံကြပါနဲ့။ဒီလိုတွေလုံမိမှဆိုးလို့ဌာနကိုပေါ့တယ်လို့သွားပြီးထင်သေးတာနဲ့တန်ត្រာမှာငတ်တော့မယ်သာမှတ်။သန္တရာမှာဆင်းရဲတော့မယ်တာမှတီလာကိုပေါ့တယ်လို့သွားထင်သေးပြီးတော့ချိုးပေါက်လိုက်တာနဲ့သန္တရာမှာကျမ်းမာရေးတွေညံ့ပြီးအသက်တိုးပြီးသားမှတော့ဘာဝနာတရားပွဲအာငါတို့ကဒါနတီလာလုပ်ပြီးကွာတရားပွဲကနာကြမလို့ပါဘူးကွာငါတို့မှာကုသိုလ်တွေရပြီဆိုတရားမနာလို့ကတော့သန္တရာမှာတရိษံနေလို့ပဲထူပြီးထုံပြီးထိုင်းပြီးမိုင်းပြီးလို့သာမှတရိษံနေဆိုတာကတရားဘယ်တော့မှမနာဘူးထူထုံထိုင်းမနေဘူးလားဒါကြောင့်မို့လို့ဒါနာကောသီလကောပညာကောဘာဝနာကောမလိုဘူးလားဒီသဘောတွေတို့သိဖို့မလိုဘူးလားလိုပါတယ်ဒါကြောင့်မို့လို့အခုမြတ်စွာဘုရားကတရားကိုမင်းတို့မိကိုပြီးအားထားပြီးတော့ကိုးကွယ်ပြီးတော့နေကြဆိုတာတဲ့ပြုရမယ်တရားကိုပြုပြီးတော့နေကြပြုရမယ်တရားကသူ့ဆိုင်ဆယ်ပါးတရားတွေစွမ်းနိုင်သမျှပြုကြပါဘာကိုမှပော့တယ်လို့မငင်းကြပါနဲ့ဒါပြုရမှာလေပြုရှောင်ရမယ်တရားကိုရှောင်ဆိုတာကတော့ဒုစရိုက်10ပါးကိုရှောင်ရပါဘာကိုရှောင်ရမှာလဲကာယကံဒုစရိုက်က3ပါးဝစီကံက4ပါးမနောကံက3ပါးအလုံးပေါင်းတော့ဘယ်နှပါး
ဒုစရိုက်ဆိုတဲ့ဒုစရိုက်တရား၁၀ပါးကိုရှောင်ပြီးတော့နေကြ။ဟာဒီစိတ်ကလေးကဖြူဖြူစင်စင်နဲ့ထားပြီးတော့နေကြ။စိတ်ကလေးကပရိသတ်ကြီးဘာလို့ရမှာလဲ။စိတ်ကမဲညစ်ပြီးတော့နေရတကသူတစ်ပါးကိုလိုက်တွန်းတိုက်နေလို့ကောင်းမလား။အရေးကြောင်းရှိထစ်ခနဲရှိရင်စိတ်ကသွားပြီးရုပ်မာနေမကောင်းတော့ဘူး။ပရိသတ်ကြီးအဲ့တော့ရုပ်မာတဲ့စိတ်တွေမဝင်နဲ့ဖြူစင်တဲ့စိတ်ကလေးမွေးပြီးတော့နေကြဆိုတာအဲ့လိုတဲ့ပြူရမယ့်တရားကိုပြုရှောင်ရမယ့်တရားကိုရှောင်စိတ်ကိုဖြူစင်အောင်ထားနေခဲ့မယ်ဆိုရင်အရာတရားကိုအာကိုပြီးတော့နေတာတရားကိုကိုယ်ွယ်မိကိုစိတ်ကပ်ပြီးတော့နေတာနဲ့တူတယ်။ဘုရားမိတ်နဲ့အတိတ်ပဲတရားတော့တန်ဖိုးမရှိဘူးလား။တို့ကလွဲမနေဘူးလား။တို့ကလွဲတာပေါ့။ဘာကြောင့်လွဲတာလဲ။ဟိုအေးဒီအေးတွေဝင်လာလို့လွဲကုန်တာ။ဘာတွေဝင်လာလဲ။ဟိုအေးဒီအေး။ဟိုအေးဒီဆိုတာဘယ်နဲ့ရေးလောက်ရှိ။မှတ်ထားပါလူမှုရေးစီးပွားရေးအိမ်တောင်ရေးပညာရေးသားရေးသမီးရေးနိုင်ငံရေးကုန်ပါလေအရာတွေဝင်လာပြီဆိုတဲ့ကစိတ်ကလည်းမဖြူတော့ဘူးမင်းပါလဲငါပါလဲတွေဖြစ်မကုန်ဘူးလားတင်ပါတဲ့နေတော်လဲစိတ်ဝမ်းတွေ꿰ကုန်တည်တဲ့တောက်တော်လဲစိတ်ဝမ်းတွေ꿰ကုန်ပြီသူ့ကိုတွန်းလိုက်မလားငါ့ကိုတွန်းလိုက်မလားစိတ်ကညစ်ဖို့ပဲကြံတော့တယ်မှန်လားပရိသတ်ကြီးမကောင်းဘူးပရိသတ်ကြီးဒါကြောင့်မလို့အရေးမပါတဲ့အရေးတွေမဝင်စင်နဲ့စိတ်ကလေးကိုဖြူစင်နေအောင်သာထားဒါဖခင်ကမှားတဲ့တရားနဲ့နေတရားနဲ့နေထိုင်နီးပေါ့နာတကမြတ်စွာဘုရားရှင်ကိုရောမြတ်ကတရားကိုမိကိုအားထားပြီးတော့နေကြဆိုတာတဲ့ပရိသတ်၄ပါးဝချင်းသားခြေတမိတို့သိရမယ့်တရားတွေသိအောင်လုပ်ပြီးတော့နေကြလောကမှာအတူချုံရင်တရား၄မျိုးရှိပါတယ်တရားဘယ်နှမျိုးလိုက်ဆိုလိုက်ပါသိရမယ့်တရားပဲကြည်ကြည်လေးပယ်ရမယ့်တရားပွားရမယ့်တရားစိုက်ရောက်ရမယ့်တရားပြောကြည့်ပါဘယ်နှပါလဲသိရမယ့်တရားပယ်ရမယ့်တရားပွားရမယ့်တရားဆက်ရောက်မယ့်တရားဆိုတာအနှစ်ချုပ်ရင်အဲ့ဒါသစ္စာ၄ပါးတရားပဲဘာ၄ပါးလဲသစ္စာ၄ပါးတရားသိရမယ့်တရားကိုသိအောင်လုပ်ဆိုတာတဲ့သိရမယ့်တရားက၂ပါးရှိတယ်ယုံနဲ့နံကိုသိအောင်လုပ်ပါဘာနဲ့ပါယံတို့သိရမယ့်တရားသိရမယ့်တရား၂ပါးဆိုတာကယုတ်တရားနဲ့အနန္တရားကိုသိအောင်လုပ်ကြရမယ်လောကကြီးမှာ32ဘုံအကုန်လုံးအနှစ်ချုပ်ကြည့်လိုက်မယ်ဆိုရင်တော့ယုတ်တရားနဲ့နံတရား၂ပါးပဲရှိတယ်ဘာနဲ့ပါပဲရှိတော့လူတယောက်လဲယုတ်နံနတ်တယောက်လဲယုတ်နဲ့နံခွေးတကောင်လဲယုတ်နဲ့နံတရားမင်းကြီးလဲရှင်ဘရင်လဲဆက်လုံးလဲယုတ်နဲ့နံအကုန်လုံး32ဘုံမှာဘာပဲရှိတရှိနဲ့တမ်းမဲ့အားလုံးအနည်းချုပ်လိုက်ရင်ယုတ်တရားနဲ့နန္တရားပဲရှိပါတယ်ဒါတရားပဲမြတ်စွာဘုရားလည်းယုတ်နဲ့နန်ပဲယုတ်နဲ့နန်ကိုအချင်းချုပ်လိုက်ရင်နဲ့သင်္ခါရတရားလို့ခေါ်တယ်ဘာတရားတလောကလုံးကိုပရိသတ်ကြီးတရားသဘောနဲ့သိခြင်းတလုံးနဲ့သာမှတ်32ဘုံအကုန်လုံးဟာဒါသင်္ခါရတရားဘာတရားဒုက္ခတိဗုမကဝတ္တံတိဗုမကဘုံ၃ပါး၌ဖြစ်သော32ဘုံ၌ဖြစ်သောဝတ္တံဝတ္တရားဆိုတာကဒုက္ခဒုက္ခသစ္စာပါပဲတနည်းအားဖြင့်ပြောရင်32ဘုံအနှစ်ချုပ်လိုက်မယ်ဆိုရင်သင်္ခါရတရားပဲရှိတယ်တဲ့သင်္ခါရဆိုတာအလုတ်၃မျိုးလုတ်တယ်အလုတ်ဘယ်နှမျိုးဘာရည်လုတ်တော့ဆိုဘယ်သင်္ခါရပဲဖြစ်ဖြစ်တဲ့ဖြစ်လိုက်တာရဲ့တည်လိုက်တာရဲ့ပြည့်စည်သွားတာရဲ့ဘယ်နှပါလဲဘာရည်ဘာရည်လဲဖြစ်ပြီးတမ်းမပြတ်ဘူးနည်းနည်းလေးတော့မတည်ဘူးလားတည်သေးတယ်ဖြစ်ပြက်တမ်းမသွားနဲ့เนาะမွေးသေးတော့မလုံနဲ့မွေးပြီးတော့တို့အသက်နည်းနည်းလေးတော့ရှင်သေးတယ်လူ့ဘဝမှာတော့တို့တည်နေသေးတယ်မွေးပြီးတော့တမ်းသေးတာမဟုတ်ဘူးဟုတ်တယ်เนาะဖြစ်လိုက်တာရဲ့အခုတို့တွေတည်နေလိုက်တာရဲ့အသက်30 40 50 60မတည်ဘူးလားတည်လိုက်တာရဲ့ပြက်လိုက်တာရဲ့ကာလတူတာလည်းရှိတယ်ကာလရှိတာလည်းရှိတယ်အခုဆရာတော်က1နှစ်3လို့ယူလိုက်မယ်1နှစ်33ဆိုတာနဲ့2ရှိသေးလား4ဆိုတာနဲ့3ရှိသေးလား1ကလည်းမရှိတော့ဘူးဒါပေမဲ့လို့1နှစ်3လို့អော်လိုက်တဲ့တီလိုက်တဲ့កាលាကလေးတော့မရှိဘူးလားခဏကလေးနားထဲမှာကြားတဲ့1နှစ်3 3ပြရတယ်4ဆိုတာမရှိတော့ဘူးအဲ့တော့ခဏကလေးတော့တီတယ်ဖြစ်တယ်တီတယ်ပြီးတော့ပြက်သွားတယ်ပြက်မသွားဘူးလားအဲ့တော့30ဘုံမှာရှိတဲ့သက်ရှိသက်မဲ့အရာအလုံးသင်္ခါရဆိုတဲ့သဘောတရားတို့သည်ဖြစ်ချင်းတည်ချင်းပြက်ချင်းသဘောတရားရှိ
သုံးဆရာတဲ့ဘုံမှာပရိသတ်ကြီးအရာအားလုံးကိုသူကသင်္ခါရလို့ပဲခြုံပြီးတော့မှတ်မယ်ပန်းတပွင့်ကလည်းသင်္ခါရသူလည်းပဲပွင့်မယ်ညှို့နှမ်းမယ်ပန်းကလေးတပွင့်လည်းခြောက်သွားမှာပဲပျက်စီးသွားမှာပဲလူတယောက်လည်းသင်္ခါရယောက်ျားလည်းသင်္ခါရမိန်းမလည်းသင်္ခါရနှစ်တယောက်လည်းသင်္ခါရတရားမီးလည်းသင်္ခါရဆရာတော်တွေလည်းသင်္ခါရအရာအားလုံးဒီသင်္ခါရတရားပွဲကြီးကလည်းသင်္ခါရဒါကုသိုလ်ကလည်းသင်္ခါရအာကုသိုလ်ကလည်းသင်္ခါရအနည်းချုပ်လိုက်ရင်တော့ဖြစ်ဖြစ်သမျှသင်္ခါရဘာသင်္ခါရလဲဟုတ်ကောဟုတ်ရဲ့လားအဲ့ဒီသင်္ခါရဆိုတာတွေကပရိသတ်ကြီးအလုံးစုံသောသင်္ခါရတရားတွေကမြဲခြင်းသဘောရှိရဲ့လားမမြဲပါဘူးတဲ့အင်မတန်မြဲတယ်လို့ခေါ်တဲ့ဟာဒီမြေကြီးနှစ်သိန်းလေးတောင်အတုရှိတယ်ဟာဒီမာပရိဆိုတဲ့မြေကြီးဟာအင်မတန်မြဲတယ်လို့ယူဆထားတာတောင်မှကဘာပြက်ရင်မီးလောင်ပြီးတော့စီစီလောက်တောင်မကြံမဲနဲ့ပြက်စီးရပါတယ်အင်မတန်တည်တန်းတဲ့မြေကြီးအောင်တစ်ချိန်ကျရင်ပြက်ရမှာတို့ကိုတော့ပြောမနေနဲ့ဒါကြောင့်မလို့သင်္ခါရဆိုတဲ့သဘောတရားတွေကတဲ့ဖြစ်ချင်းရဲ့တည်ချင်းရဲ့ပြက်ချင်းရဲ့ပဲရှိတယ်လို့ပရိသတ်ရေတရားသဘောနဲ့မှတ်ကြပါအနိစ္စမမြဲတဲ့တရား30တပုံနဲ့မှာဖြစ်လို့ဒုက္ခတရားဆင်းရဲတဲ့ကိုမပိုင်ဘူးဘာမှမပိုင်ဘူးတည်တဲ့ထားခဲ့ရမှာတို့ကဧည့်တယ်ဒီအဲ့တော့ပရိသတ်ရေယုံနာတဲ့ဘာကိုအတူချုပ်အနှစ်ချုပ်လိုက်မယ်ဆိုရင်သင်္ခါရတရားရတယ်သင်္ခါရတရားကိုနည်းနည်းပြန်ချက်ရင်ယုံနာနှစ်ပါးယုံနာနှစ်ပါးကိုနည်းနည်းပြန်ချက်ရင်တဲ့ခန္ဓာ၅ပါးခန္ဓာဘယ်နှပါးယုံနာနှစ်ပါးခန္ဓာ၅ပါးမရှိဘူးလားခန္ဓာ၅ပါးဆိုတာရုပ်ခန္ဓာက2ပါးနာမ်ခန္ဓာက4ပါးအလုံးပေါင်းတော့ခန္ဓာ၅ပါးဆိုတော့ဒါမျိုးကြီး၅ခုလို့မထင်လေနဲ့ခန္ဓာ၅ပါးဆိုတာခန္ဓာဆိုတာသဘောတရားကိုပြောတာ။ဘာကိုပြောတာလဲ။ခန္ဓာဆိုတာသဘောတရားအစုလို့ပြောတယ်။သဘောတရားအစု၅ခုရှိ။သဘောတရားဆိုတာကိုပြောင်းပြန်ပြန်လိုက်ရင်တရားသဘော။ဘာလဲလဲ။တရားသဘောပြောင်းပြန်ပြန်လိုက်တော့သဘောတရား။သဘောတရားနဲ့တရားသဘောဆိုတာတဲ့။ ပရမတ်ထတရားကိုပြောပါတယ်။ ပရမတ်ထတရား၄ပါးရှိတယ်။စိတ်စေတသိက်ယုတ်နံစေတသိက်ယုတ်နိဗ္ဗာန်ဘယ်နှမျိုးလဲ၄မျိုးကဲစိတ်ဆိုတာလေးပရိသတ်ရေလောကကြီးမှာရှိလားမရှိဘူးလားအဲ့စိတ်ကလေးကိုပြစမ်းပါအဲ့လက်ပေါ်တင်ပြစမ်းပါရလားဘာလို့မရလဲ तू ကသဘောတရားလေးပဲရှိတာစိတ်ဆိုတာသိတဲ့သဘောလေးပဲလीတင်ပြလို့ရလားစိတ်ကလေးကိုစုပ်ကင်လို့ရလားစိတ်ကလေးကိုဓာတ်နဲ့ခုတ်ချင်လို့ရလားဒုံးနဲ့ရိုက်ချင်လို့ရလားစိတ်ကလေးကိုမီးရှို့လို့ရလားဘာကြောင့်မရတာလဲသဘောတရားလေးမို့လို့မရတာရှင်းလားပရိသတ်ကြီးတရားသဘောဆိုတာသဘောတရားလေးပဲတဲ့အဲ့ဒီသဘောတရားအစုခန္ဓာ၅ပါးပဲရှိပါတယ်ဘာ၅ပါးပဲရှိလဲခန္ဓာ၅ပါးပဲရှိတာဆိုတာကိုတို့တွေကသိရလားတို့ကမွေးကြရပါသိလေအမလီယောက်ျားလေးတော့เนาะဆလုံးလိုပြောရင်အမလီအလုံးကလေးတော့အမလီအပြားကလေးတော့ဒါဆလုံးမတွေပြောတာเนาะမွေးလာရတဲ့ကတို့ကရုပ်နာကိုမသိဘူးခန္ဓာ၅ပါးကိုမသိဘူးယောက်ျားလို့သိတယ်မိန်းမလို့သိတယ်လူပဲနတ်ပဲအမားမတ်ဖြူပဲမတ်ဝါပဲသိမကုန်ဘူးလားတို့သိတာကြီးကလွဲနေသလားမှန်နေသလားရှိတာကိုသိတာလားမရှိတာကိုသိတာလားတကယ်မရှိတဲ့လူနဲ့ဗျမဆိုတဲ့အဲ့ဒီပညာချက်တွေကိုသွားသိတယ်တကယ်စင်စစ်ပရမတ္ထတရားသဘောတရားအစု၅ခုခန္ဓာ၅ပါးကိုတော့တို့မသိဘူးတဲ့တကယ်တမ်းတော့ပရိသတ်ကြီးခန္ဓာ၅ပါးယုံနာ၅ပါးပဲရှိတယ်ခန္ဓာ၅ပါးယုံနာဆိုတာကလည်းတစ္ဆာဖွဲ့ရင်ဒုက္ခတစ္ဆာယုံနာရှိရင်ပြတ်တော့မှာပဲယုံနာရှိရင်ဘာဖြစ်မှာလဲမပြည့်စည်ဘူးလားပြည့်စည်မှာဖြစ်တဲ့အတွက်ကြောင့်ပြည့်စည်ရင်ဒုက္ခလားသုခလားဒုက္ခတဲ့ဒါယုတ်ခန္ဓာက2ပါးနာမ်ခန္ဓာက4ပါးယုတ်ခန္ဓာ2ပါးဆိုတာဟာဒီ32ကိုယ်တော်သာပေါင်းထားတဲ့ခန္ဓာကိုယ်ထဲမှာအ ਨੇ ဆုံးတော့ယုတ်အကျန်း4မျိုးရှိပါတယ်ပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်เนาะဓာတ်ကြီး၄ပါးပေါ့ဓာတ်ကြီးဘယ်နှပါးလဲပထဝီတန်းကတို့ရဲ့ခန္ဓာကိုယ်မှာ20ရှိတယ်တဲ့မာကြောတဲ့သဘောပြော့တဲ့သဘောနူးညံ့တဲ့သဘောတိတ်မွေးတဲ့သဘောကြမ်းတမ်းတဲ့သဘောပြော့ပြောင်းတဲ့သဘောလေးတွေအဲ့ဒီပထဝီယုတ်20ဆိုတာဘာတွေလဲဆိုရင်စံပင်မွေးညင်းခြေသေးလက်သေးသွားအေးအသားအကြောအယိုးရိုးရင်းချင်းစီအညို့အသက်နှလုံးအမြေအဖြစ်အဆုတ်ဥသိမ့်ဥမအစာသည့်အစာဟောင်းဥနာ
မာတဲ့သဘောပြော့တဲ့ပထဝီသဘောတွေရဟိတို့ခန္ဓာကိုယ်မှာ20ဘယ်လောက်လဲအာဘောယုတ်က12ပါးရှိတယ်အာဘောဆိုတာယိုစီးတဲ့သဘောဖွဲ့စည်းတဲ့သဘောသွေးလိုလိုချွေးလိုလိုတရိတ်လိုလိုပြီလိုလိုအဲအဲ့လိုပေါ့ယိုစီးနေတဲ့သဘောရေလိုလိုပေါ့ယိုစီးနေတဲ့သဘောဖွဲ့စည်းနေတဲ့သဘောယုတ်က12ပါးရှိအဲ့ဒီယုတ်ကဘာကြီးလဲဆိုရင်တဲ့တလိတ်သီးကြီးပြီသွေးချွေးအစီကဲမျက်ရည်စီကြီးနှက်တွေးအစေးကျင်ငယ်အာဘောယုတ်က12ပါးပထဝီယုတ်က20ပေါင်းလိုက်တော့ဘယ်နှပါးရှိအဲ့ဒါကိုဘာလို့ခေါ်လဲ32ကိုထာသားလို့မခေါ်ဘူးလားအဲ့ဒါယုတ်တွေပဲနောက်ကအဲ့ဒီ32ကိုထာသားပေါင်းထားတဲ့အထဲမှာတော့ပူတဲ့သဘောအေးတဲ့သဘောလေးလည်းမရှိဘူးလားပူတာကတေဇောအေးတာကလည်းတေဇောပဲပူတဲ့ဟာကဩနတေဇောအေးတာကတိတတေဇောဒါတေဇောယုတ်တွေအခုဆိုဆရာတော်ဟောနေတယ်ပူနေတယ်ဒါယုတ်တွေပဲဖောက်ပြန်နေတယ်ပျက်စီးနေတယ်ယုတ်ဆိုတာဖောက်ပြန်တာပဲစက္ကန့်တိုင်းမှာဖောက်ပြန်နေနောက်တကားတဲ့နံပါတ်4ဝါရောတွန်းကန်တဲ့သဘောလှုပ်ရှားတဲ့သဘောတွန်းထိုးတဲ့သဘောလေသဘောလေးတွေမရှိဘူးလားအခုဆရာတော်ဟောနေတာတွန်းကန်လှုပ်ရှားလို့ဒါလေဖြတ်ရင်မလှုပ်နိုင်တော့ဘူးတွန်းကန်လှုပ်ရှားတဲ့အဲ့ဝါရောလေဆိုတဲ့ဟာလည်းယုတ်ပဲအဲ့တော့ခန္ဓာကိုယ်မှာဓာတ်ကြီး4ပါးယုတ်တွေနဲ့ဖွဲ့မထားဘူးလားအဲ့ဒီယုတ်တွေကစက္ကန့်တိုင်းဒီတိုင်းတည်နေသလားဖောက်ပြန်နေသလားဖောက်ပြန်နေတော့အနိစ္စတဲ့ဒါကယုတ်ခန္ဓာကတပါးနာမ်ခန္ဓာကတို့တရားတွေမှာ၄ပါးရှိတယ်တဲ့စိတ်မှာမိတယ်နာမ်မှာဖြစ်တယ်ဒီနေ့ညတို့ရေကန်အောင်မှာတရားပွဲ၃ရက်ရှိတယ်ဆိုတော့တရားပွဲသွားမယ်သွားမယ်လို့စိတ်ကလေးရပြိဿကြီးမတိုက်တွန်းဘူးလားတရားပွဲသွားလိုက်ပါလားလှေတွေလုံးလိုက်ပါလားပြင်လိုက်ပါလားသမီးမြန်စားလိုက်ပါလားတရားပွဲသွားသွားလို့အဲ့စစ်စော်နေတဲ့သဘောတိုက်တွန်းနေတဲ့သဘောလေးကတဲ့နာမမိစိတ်မှာဖြစ်တဲ့ခန္ဓာတပါးဒီခန္ဓာကဘာလဲဆိုရင်သင်္ခါရခန္ဓာဘာခန္ဓာလဲသင်္ခါရခန္ဓာတဲ့သူကစိတ်မှာမိတယ်သူမနေ့ကမိုးလင်းလာတွေကလေစိတ်မှာဘာတွေဖြစ်နေလို့စဉ်းစားကြည့်လိုက်အဲ့ရနိုးလိုက်ပြီဆိုတာနဲ့ဟိတ်ထပါလားအလုပ်တွေသွားလုပ်ပါလားနော်နေတောင်ထွက်ပြီးထင်ပါရဲ့နော်မျက်နှာတက်လိုက်ပါလားတနခါလိမ့်လိုက်ပါလားနှခမ်းဒီဆူလိုက်ပါလားခေါင်းဖီးလိုက်ပါလားနှာခုံးမွေးဆွဲလိုက်ပါလားရေချိုးလိုက်ပါလားအင်ကြီးဝစားလေးလဲလိုက်ပါလားဘသူကပြောနေလဲစိတ်ကစိတ်စော်ပြီးမနေဘူးလားစိတ်စော်နေတဲ့သဘောတိုက်တွန်းနေတဲ့သဘောလေးအဲရှိုးလေးပါလေးပြင်လိုက်ပါလားပြီးကြတဲ့ကကြီးကြိုက်လေးမုန်းဒီလေးမဟင်းကားလေးပါလေးစားလိုက်ပါလားပြီးကြတဲ့ဟိုမှာအလုတ်သွားလုတ်ပါလားပြီးကြတဲ့နေလေစားချက်လိုက်ပါလားအိုးတစ်စက္ကန့်မှမနာဘူးစိတ်ကလေးကစိတ်စော်တိုက်တွန်းတဲ့သဘောတွေမရှိဘူးလားအဲ့ဒါလူမှလည်းရှိတယ်ခွေးတကောင်လည်းရှိတယ်နတ်တယောက်လည်းရှိတယ်နွားတကောင်မှလည်းရှိတယ်ဖျားလည်းရှိတယ်ဂျလန်းမှလည်းရှိအဲ့ဒီစိတ်စော်နေတဲ့သဘောတိုက်တွန်းနေတဲ့သဘောလေးဒီသင်္ခါရခန္ဓာတဲ့စိတ်မှမိတယ်နာမ်မှဖြစ်တယ်သိနိုင်ခဲမြင်နိုင်ခဲတဲ့တုံတောင်မမြင်ဘူးမြင်မှမလားတေချာမှတ်ဒါဒီအနှစ်သာရရှိတယ်ပရိသတ်နောက်တကားတဲ့နံပါတ်1တို့ရဲ့စိတ်မှခံစားတတ်တဲ့သဘောလေးလည်းမရှိဘူးလားပိဒါရေခံစားတာစိတ်ကခံစားတာယုတ်ကခံစားတာမဟုတ်ဘူးယုတ်ကပူတယ်အေးတယ်ဖောက်ပြန်တယ်အာယုတ်ကဖောက်ပြန်နေတာပဲခံစားတာကစိတ်ကခံစားတာအခုဆရာတော်တရားဟောနေတယ်ချွေးထွက်နေတယ်ဟာဒါပူလို့ဖောက်ပြန်နေတယ်ဒါယုတ်ကဖောက်ပြန်တာပူလိုက်တာလို့ခံစားတာကစိတ်ကနံကမခံစားဘူးလားအဲ့တော့အနှစ်ချုပ်လိုက်ရင်ဘာနဲ့ဘာပဲရှိလဲယုံနဲ့နံပဲမရှိဘူးလားဒါပဲပရိသတ်ကြီးဒီတဲ့ပို့မရှိဘူးအဲ့တော့ပရိသတ်ကြီးစိတ်မှာတဲ့ခံစားတတ်တဲ့သဘောလေးရှိတယ်တဲ့ तू ကပူရင်လဲပူတယ်အေးရင်လဲအေးတယ်ကောင်းရင်လဲကောင်းတယ်ချိုးရင်လဲချိုးတယ်ချင်းရင်လဲချင်းတယ် तू ကအမလီကောင်းတာကောမကောင်းတာကော तू ကလဲတစ်စက္ကန့်မှမနာဘူး30တုံးဘယ်ဘဝရောက်ရောက်လိုက်ခံစားနေတဲ့သဘောလေးတဲ့ तू ကတော့ဝေဒနာခန္ဓာဘာခန္ဓာလဲဘယ်မှာဖြစ်လဲစိတ်မှာဖြစ်တယ်နာမ်မှာမိမနေဘူးလားအဲ့ဒါကခန္ဓာတစ်ပါးလို့မှန်ဒါကြီးငါးခုမဟုတ်ဘူးခုခံစားနေတဲ့သဘောလေးကဝေဒနာခန္ဓာစိတ်စော်နေတဲ့တိုက်တွန်းနေတဲ့သဘောလေးကသင်္ခါရခန္ဓာနောက်တကတို့ရဲ့စိတ်ကလေးကအရာအလုံးကိုလိုက်လိုက်ပြီးတော့မှတ်မနေဘူးလားဟောဒါရေကန်အော်ရွာဒါကတော့စာသင်ကျောင်းဝိုင်းနဲ့ဒါကတော့ပန်းဒါကတော့ရေကွက်ဒါကတော့မိုက်ဟွာလူတွေဥပြူပဲဒေါ်မဲပဲအာစက္ကန့်ကုန်မလို့ခွေးပဲနွားပဲလိုက်မှတ်မနေဘူးလားဘယ်ဘဝရောက်ရောက်လိုက်မှတ်တာပဲပရိသတ်ကြီးအကုန်လုံးကိုအဲ့စိတ်ကလေးကလိုက်မှတ်နေတဲ့သဘောလေးတည်းတဲ့သင်ညက်ခန္ဓာ
ဘာခန္ဓာလဲသူကလဲဘယ်မှာဖြစ်လဲရုပ်မှာဖြစ်လားနာမှာဖြစ်လားနာတရားမှာမိပြီးဖြစ်တယ်စိတ်မှာမိနောက်တော့ကနံပါတ်4တဲ့စိတ်ဆိုတာအရာအားလုံးကိုလိုက်ပြီးသိမနေဘူးလားခြုံပြီးတော့သိနေလိုက်တာကောင်းရင်လဲသိတယ်မကောင်းရင်လဲသိတယ်ပူရင်လဲသိတယ်အေးရင်လဲသိတယ်ဟာဖြူရင်လဲသိတယ်မိုင်းရင်လဲသိတယ်အကုန်လုံးကိုလိုက်သိနေတဲ့သဘောတရားလေးသည်တဲ့ဝိညာဉ်နဲ့ခန္ဓာဘာခန္ဓာလဲဒါဆိုရင်နံပါတ်စိတ်မှာတင်ခန္ဓာဘယ်နှပါ4ပါးသူကမြင်ရလားသူကဘာပဲထင်လို့စိတ်ပဲกว่าစိတ်တောင်မှအလုံးကြီးလိုထင်နေတယ်ဒီထဲမှာဝิญဉေထင်နေတယ်အမလေးဝิญဉေကလေးဆိုတာရှောက်ပြေးနေအောင်ထင်တယ်ဝิญဉေကမပြေးနိုင်ပါဘူးဟုတ်လားပရိသတ်အဲ့တော့ခန္ဓာ5ပါးဆိုတာယုတ်ခန္ဓာကတစ်ပါးနာခန္ဓာက4ပါးတဲ့စိတ်မှာမိနေတဲ့ဖြစ်တာဒီစိတ်မှာမိပြီးတော့အတူတကွာကိုဖြစ်တယ်ခံစားလဲအတူပဲသိလဲအတူတူပဲပရိသတ်ရေဧကုတ်ပါဒဧကနိရောဓဧကလံပနဝဋ္ထုကစိတ်နဲ့အတူတူကမိတယ်တီးတယ်ဖြစ်တယ်ချုပ်တယ်ဒါကြောင့်မလို့အဲ့နာခန္ဓာ၄ပါးကိုမြင်ဖို့မလွယ်ဘူးရုပ်ခန္ဓာကြီးဖောက်ပြန်တာကမြင်လို့လွယ်သေးတယ်တဏှာချွေးထွက်မှပူနေမှအဲ့နေမှဒါကရုပ်ခန္ဓာဖောက်ပြန်တယ်လို့တို့သိတာစိတ်မှာနာခန္ဓာ၄ပါးကိုတို့ကသိဖို့မလွယ်ဘူးဒါကြောင့်မလို့မြတ်စွာဘုရားရဲ့အဘိဓမ္မာဆိုတာအဘိအလွန်တရာမှနူးညံ့သောတိမ်မွေသောနက်နဲသောခက်ခဲသောသိနိုင်ခဲ့သောမြင်နိုင်ခဲ့သောဓမ္မတရားသဘောတရားတွေပါပဲအခုပြောခဲ့တဲ့ဟာတွေကအားလုံးယူပြလို့မရဘူးစုပ်ပြလို့မရဘူးကင်ပြလို့မရတဲ့သဘောတရား၅ခုသဘောတရားဘယ်နှခုလဲအဲ့သဘောတရား၅ခုကိုတို့သိရလားတပန်းမှာကိုတို့မသိတာတို့သိတာဘာလဲမွေးလာအမလေးယောက်ျားလေးမိန်းကလေးရစတယ်လူပဲနတ်ပဲကြီးပြားရှိတာပဲချမ်းသာတာပဲဆင်းရဲတာပဲဘာတွေဝစ်ထားတာပဲအာမဟုတ်တာဒီတို့သိခဲ့တယ်ဖယားဟောတဲ့သိရမဲ့ယုတ်တရားနံတရားခန္ဓာ၅ပါးကိုတို့ဘဝအတိုင်းမှာလွဲပြီးမသိခဲ့ဘူးဟုတ်လားမသိခဲ့တဲ့အတွက်ကြောင့်တို့တရားကိုအားကိုးရမရောက်ဘူးမရောက်တဲ့အတွက်ကြောင့်လည်းပဲတို့တန်ត្រာမှာဟဋ္ဌိလူလဲနေခဲ့တာအခုလဲရင်းလဲရင်းနဲ့ပစ္စုပန်တက်တဲ့တို့ရေကန်အော်ရောက်မနေဘူးလားဆရာတော်လည်းပဲမနေ့ကတပတ်ခါဆိုရင်ဟိုဘက်နော်တဝယ်ရောက်နေပြီဆရာတော်လည်းလဲနေတာအဲ့သစ္စာ၄ပါးကနံပါတ်၁ဒုက္ခကိုမသိလို့ဘာကိုမသိလို့လဲသစ္စာ၄ပါးမှာအဓိကမိန်အချက်ကတော့အဲ့ဒုက္ခသစ္စာပဲယုတ်တရားနဲ့နံတရားဒုက္ခကိုမသိလို့တန်ត្រာတွေကလဲတာခန္ဓာ၅ပါးခံစားရတဲ့သဘောလေးရှိတော့ခွေးဘရောက်လဲခံစားနွားဘရောက်လဲခံစားလူဘရောက်လဲခံစားမိန်းမဖြစ်လဲခံစားယောက်ျားဖြစ်လဲခံစားပရိသတ်ကြီးခံကြည့်လိုက်ခံစားနေမှတ်တာတဲ့သဘောတရားခန္ဓာလေးရှိရတော့ခွေးဘရောက်လဲလိုက်မှတ်တာပဲလူဘရောက်လဲလိုက်မှတ်တာပဲစိတ်စော်တဲ့သင်္ခါရခန္ဓာလေးရှိတော့ခွေးဘရောက်လဲလိုက်စိတ်စော်တာပဲကြိုက်လိုက်ပါလားဟောင်းလိုက်ပါလားဥလိုက်ပါလားခွေးတကောင်မှလည်းမရှိဘူးလားအဲအဲ့ဒါရန်သူလားမိတ်ဆွေလားမင်းဟောင်းလိုက်ပါအာဒါမို့ပေါ်ပရိသတ်ကြီးအဲ့ဒါကားဒီပင်လေကခန္ဓာတပါအဲ့တော့ဒီနံခန္ဓာတွေရုပ်ခန္ဓာတွေမြင်ဖို့ဆိုတာမလွယ်ဘူးတရားတွေများများနာထားမှရုပ်တွေနံတွေကိုမြင်နိုင်တယ်ဒီလိုမို့လားအဲ့ဒီယုံနဲ့နံနဲ့နှစ်ပါးရလာရင်လဲမမြဲတဲ့အတွက်ကြောင့်ပြက်စီးတဲ့အတွက်ကြောင့်ဆင်းရဲမလားချမ်းသာမလားဆင်းရဲတာပေါ့တစ်ချိန်ကြာရင်ပြက်စီးရနောက်နှစ်ပေါင်း30လောက်ဒီနေရာလာကြည့်ဂျလန်တို့လည်းမရှိတော့တို့ပရိသတ်တို့လည်းမရှိတော့လူဘဝတတန်းတူတူလေးပြက်စီးသွားဘာကြောင့်ပြက်တာလဲအဲ့ယုံနဲ့နံနဲ့ရှိလို့ပြက်စီးရယုံနဲ့နံနဲ့မရှိတော့ဘူးဆိုရင်ပြက်စီးစရာလည်းမလိုဘူးခံစားစရာလည်းမလိုဘူးငြိမ့်အေးသွားမယ်မှန်လားပရိသတ်ရေအဲ့တော့တို့တွေဟာမြတ်စွာဘုရားမိန့်တဲ့အတိုင်းဆိုရင်တရားကိုမိကိုအားရပြီးနေရမှာဆိုတာဘာလို့ရမှာလဲမြတ်စွာဘုရားကယုတ်တရားနဲ့နံတရားခန္ဓာ၅ပါးကိုသိအောင်လုပ်ရမယ်ဘာ၅ပါးကိုသိအောင်လုပ်ရမယ်ခန္ဓာ၅ပါးကိုသိအောင်လုပ်ရမယ်ခန္ဓာ၅ပါးယုတ်နံ၅ပါးကိုတို့သိမယ်ဆိုရင်တဲ့အရာတရားနဲ့နေတာတရားကိုမိကိုအားရပြီးတော့နေတာနဲ့အတူတယ်အဲ့တော့ဒီညမှာအတူချုပ်မှတ်ရမှာကသိရမယ့်တရား၅ပါးကိုသိအောင်ကြိုးစားကြဟုတ်လားပြိဒါပယ်ရမယ့်တရားကလည်းနှစ်ပါးပဲတဲ့။ဘာနဲ့ဘာကိုပယ်ရမှာလဲဆိုရင်အဝိဇ္ဇာနဲ့တဏှာကိုပယ်ရမယ်။ဘာကိုပယ်ရမှာ?အဝိဇ္ဇာဆိုတာမောဟမသိခြင်းမိုက်မားခြင်းတွေ့ဝေခြင်းခွေးတွေကိုသားမေးကြည့်နွားတွေကိုသားမေးကြည့်ဟဲ့ခွေးတွေနွားတွေငါတို့တရားဝဲလုပ်တယ်မင်းတို့လာပါလားတိရိစ္ဆာန်ဘုရားမင်းတို့လွတ်အောင်လို့မင်းတို့ငါတို့ကုသိုလ်ပေးခြင်းတယ်ခွေးတွေနွားတွေသိမလားအဲ့ဒါဘာဖုံးတာလဲမောဟ
အဝိဇ္ဇာဆိုရတဲ့တိုင်းကြီးကဘုံတော့ကောင်းတာလည်းမသိဘူးဆိုးတာလည်းမသိဘူးကုသိုလ်လည်းမသိအကုသိုလ်လည်းမသိလောဘလည်းမသိဒေါသလည်းမသိသိရလားခွေးတွေမပြောနဲ့လူတွေတောင်မှမောဟအားကြီးတဲ့လူတွေသွားပြောသိကိုမသိဘူးဟုတ်တယ်နော်အဲ့တော့ပရိသတ်ကြီးအဝိဇ္ဇာနဲ့တဏှာကိုပယ်ရမယ်အဝိဇ္ဇာဆိုတာမောဟတဏှာဆိုတာလောဘတဏှာကိုလောဘလို့လည်းခေါ်တယ်ကာမလို့လည်းခေါ်တယ်အာတာလို့လည်းခေါ်တယ်ကိရိတာလို့လည်းခေါ်တယ်တန်ရောစင်လို့လည်းခေါ်တယ်တမှုရိယသစ္စာလို့လည်းခေါ်တယ်ราကလို့လည်းခေါ်တယ်အတူတူပဲဖခင်ကလူတွေဇယိုက်မျိုးစုံကြည်ပြီးဟောထားတာအဲ့တော့ပရိသတ်ရေအဝိဇ္ဇာနဲ့တဏှာဆိုတာအနစ်ချုပ်လိုက်ရင်မောဟနဲ့လောဘကိုပယ်ရမယ်ဘာနဲ့ဘာကိုပယ်ရမယ်တို့ရင်ထဲမှာမောဟတရားတွေလောဘတရားတွေမရှိဘူးလားဒေါသတရားတွေမာမနာတရားတွေမရှိဘူးလားရှိတာပေါ့တဲ့အဲ့ဒီတရားတွေကိုပယ်ရမယ်တဲ့တို့ကအခုပယ်နိုင်ရဲ့လားလောဘကိုလည်းမပယ်နိုင်ဘူးမောဟကိုလည်းမပယ်နိုင်နောက်တော့ကပရိသတ်ရေနံပါတ်3နဲ့ပွားရမယ့်တရားကလည်းနှစ်ပါးပွားရမယ့်တရားနှစ်ပါးဆိုတာကဘာလဲဆိုရင်တမထနဲ့ဝိပဿနာကိုပွားရမယ်ဘာနဲ့ဘာကိုပွားရမယ်တမထဘာဝနာနဲ့ဝိပဿနာဘာဝနာတရားကိုပွားရမယ်တမထနဲ့ဝိပဿနာဆိုတာတမထကတော့ဗြမပြီရောက်နိုင်တယ်ဝိပဿနာရဲ့အခြေခံလည်းဖြစ်တယ်ဝိပဿနာပွားရမယ်ဆိုရင်တမထပွားပြီးတော့မှတမာတိတည်ငြိမ်မှဝိပဿနာပဲဆက်ကူးရတယ်တမထနဲ့ရပ်ပြီးသေသွားရင်မြတ်ပြီရောက်နိုင်တယ်ဆက်ကူးမယ်ဝိပဿနာပဲဆက်ကူးလို့ရမယ်ဆိုရင်တော့နိဗ္ဗာန်မရနိုင်ဘူးလားရနိုင်တယ်အဲ့တော့တမထဘာဝနာနဲ့ဝိပဿနာဘာဝနာကိုပွားရမယ်အဓိကကဝိပဿနာပေါ့ဝိပဿနာဘာဝနာပွားတဲ့အခါမှာတဲ့ဘာတွေလိုအပ်တုံးဆိုရင်မဂ္ဂင်၈ပါးလိုပါတဲ့မဂ္ဂင်မနှပါလဲမဂ္ဂင်၈ပါးထဲမှာအဓိကမိန်မဂ္ဂင်တစ်ပါးလို့တယ်အဲ့ဒါကသံမာတတိမဂ္ဂင်အပမာဒတရားမမေ့မလျော့မပေါ်စားတဲ့သံမာတတိလို့ခေါ်တဲ့မဂ္ဂင်ကအရေးကြီးဆုံးပဲတတိရှိမှကုသိုလ်လုပ်ဖြစ်တယ်တတိရှိမှအကုသိုလ်ကိုရှောင်ဖြစ်တယ်တတိမရှိရင်ကုသိုလ်မှအကုသိုလ်မှလည်းမသိဘူးပရိသတ်ကြီးအကုန်လုံးရှောက်ပြီးတော့လုပ်ဖြစ်တယ်တဲ့ဒါကြောင့်မလို့မြတ်စွာဘုရားကမဂ္ဂင်၈ပါးတည်းကတတိတလုံးကိုအရှိသုံးပြီးတော့တဲ့မဆုံးနိဗ္ဗာန်ဝင်ကြပါပွားရမယ့်တရားဆိုတာတတိလေးဥသိပြီးတော့မဂ္ဂသစ္စာဝိပဿနာတွေပွားဘာတွေပွားရမှာလဲဝိပဿနာတွေပွားမယ်တတိဆိုတာမဂ္ဂင်တွေကမဂ္ဂသစ္စာပဲမဂ္ဂသစ္စာတွေကသံမာတတိဆိုတဲ့မဂ္ဂင်တွေတဲ့ဝိပဿနာရုပ်တွေနံတွေကိုအစောတုန်းကခန္ဓာ၅ပါးဒုက္ခသစ္စာကြီးကိုဒီဘက်ကမဂ္ဂသစ္စာတတိလေးနဲ့လှမ်းကြည့်လိုက်လှမ်းပြီးတော့ပွားလိုက်ရင်ဩအနိစ္စပဲဒုက္ခပဲအနတ္တပဲလို့ပရိသတ်ရေမသိနိုင်ဘူးလားသိနိုင်ပြီးတော့ဒုက္ခကိုတကယ်မြင်ပြီးတော့မဂ္ဂသစ္စာကမြင်မှာဒုက္ခသစ္စာကိုတတိလိုခေါ်တဲ့မဂ္ဂသစ္စာမဂ္ဂင်၈ပါးနဲ့မြင်ပြီးတော့လောဘတဏ္ဍာတမှုရိယသစ္စာတွေပြတ်သွားလိမ့်မယ်ဘာတွေပြတ်သွားမှာလဲတမှုရိယသစ္စာပြတ်မသွားဘူးလားတို့ကတော့အခုဒုက္ခကိုဒုက္ခမှန်သိရဲ့လားသူကပဲထင်နေရုံနာနှစ်ပါးလည်းမမြင်ပါဘူးလူတွေပဲလို့မြင်နေတယ်နတ်တွေပဲလို့မြင်နေတယ်ခန္ဓာငါးပါးလို့မမြင်ဘူးပျက်စီးမှသိတော့လည်းမပျက်စီးသေးဘူးလို့ထင်မနေဘူးလားအဲ့ဒါတို့ကဒုက္ခကိုမမြင်တာဘာကြောင့်တတိလိုနေတဲ့မဂ္ဂအသစ္စာမဂ္ဂင်၈ပါးတွေကသံမာတတိလေးတို့မှလိုမနေဘူးလားအဲ့ဒီသံမာတတိဆိုတဲ့မဂ္ဂအသစ္စာမဂ္ဂင်၈ပါးနဲ့ဝိပဿနာဘာဝနာတွေပွားလိုက်ရင်အဲ့ဒီဒုက္ခအသစ္စာရုံနာနှစ်ပါးခန္ဓာငါးပါးကိုမြင်ပြီးတော့တဲ့သမှုရိယသစ္စာတွေသိပါလိမ့်မယ်သမှုရိယသစ္စာတွေသိပြီးတော့ပြတ်သွားပြီဆိုရင်တော့និရောဓသစ္စာနိဗ္ဗာန်ကိုဆိုက်လိမ့်မယ်ဘာကိုဆိုက်မှာလဲနိဗ္ဗာန်ကိုဆိုက်မှာအခုတော့ဒုက္ခပရိသတ်ကြီးတတိကလွတ်နေတယ်တတိကတို့မှာနေရာတိုင်းမှာကိုလွတ်မနေဘူးလားလွတ်တာပေါ့စားရင်လည်းတတိလွတ်တယ်တွားရင်လည်းတတိလွတ်တယ်ကြည့်ရင်မြင်ရင်လည်းတတိကလွတ်တယ်တတိလွတ်နေတော့ဒုက္ခမဂ္ဂအသစ္စာမရှိဘူးမဂ္ဂအသစ္စာမရှိတော့ဒုက္ခအသစ္စာကိုလည်းမမြင်ဘူးမြင်လားဒုက္ခအသစ္စာကိုမမြင်တော့သမှုရိယကလည်းမသိဘူးမသိတော့ဘာဖြစ်လဲဒုက္ခသမှုရိယဒုက္ခသမှုရိယနဲ့ပဲ32ပုံတန်တရားမှာဒီလိုပဲပရိသတ်ရေလည်မနေဘူးလားလည်နေတဲ့အတွက်ကြောင့်မြတ်စွာဘုရားကတရားကိုမိခိုးအားထားပြီးနေဆိုတာတဲ့သိရမယ့်ယုံနာနှစ်ပါးကိုသိအောင်ကြိုးစားပြီးတော့နေခဲ့ကြဝါယမေသမထဘာဝနာဝိပဿနာဘာဝနာဆိုတဲ့တရားတွေကိုပွားများပြီးတော့နေခဲ့ကြအာရီလိုသိရမယ့်တရားကိုသိအောင်
ပွားရမယ်တရားတွေနဲ့ပွားပြီးတော့နေခဲ့မယ်ဆိုရင်ပယ်ရမယ်အဝိဇ္ဇာနဲ့တဏှာတွေကိုပယ်ပြီးသားဖြစ်ပြီးတော့ဆက်ရောက်ရမယ်និရောဓသစ္စာတွေကိုဆက်ရောက်နိဗ္ဗာန်ကိုဆက်ရောက်လိမ့်မယ်လို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကဒီတည်းဒီကောင်းစွာမသွေးဟောကြားခဲ့လေတော့တည်အဲ့ဒီတတိအကြောင်းလေးကသိအရေးကြီးတယ်ဝိပဿနာဘာဝနာမှာဒီတတိယာမိန်းမဲမိန်းပွိုင်မဲဒီအကြောင်းလေးနဲ့မနှက်ဖာကြမှာရှင်ပြီးတော့ဆရာတော်ဆက်ဟောမဲဒီနေ့အဲ့တတိအကြောင်းသွားလိုက်ရင်ဒီနေ့တရားတစ်ပုဒ်ပြီးမှာမဟုတ်ဘူးဒါကြောင့်တတိယာပိုင်းတရားလေးစမဲတတိယာပိုင်းကတော့ခေါင်းစဉ်ပြေးထားတဲ့အတိုင်းပေါ့မာနကင်းစဉ်နိဗ္ဗာန်ဝင်ဗါတယ်လဲအခုလည်းပဲတို့တရားဆောတော်ကဘုရားမိန်တဲ့အတိုင်းဆိုရင်တို့သိရမယ့်တရားတွေသိအောင်ကြိုးစားနေတာနဲ့မတူဘူးလားရှုံးတဲ့နံကိုဒီနေ့ညမှာနည်းနည်းလေးတော့သိမသွားဘူးလားဒီခွေကိုပြန်ပြီးတော့နာအများကြီးသိလိုက်မယ်ဆရာတော်စတရားဟောတော်ကရုပ်မသိဘူးနံလည်းမသိခဲ့ဘူးအခုတော့သူများကိုခေါ်ရမှာဆိုတော့သိအောင်ဆလုံးရွာမှာကြိုးစားတာဆရာတော်ရုပ်တွေလည်းမြင်ပြီးနံတွေလည်းမြင်ဖြစ်တာတွေတီတာတွေပြက်တာတွေလည်းတော်တော်ကြီးသဘောပေါက်သွားပြီမြင်သွားပြီတခုပဲကြံ့နေကိလေသာကြံ့နေတယ်။ဘာကြံ့နေတာလဲ။ကိလေသာကဘယ်နှပါးတောင်ရှိတော့။၁၀ပါး။ကျလန်းဆရာတော်ကအလွယ်ပဲအဲ့မဲ့။နော်။လက်၁၀ချောင်းဆိုရင်၁၀ပါးတာអော်လိုက်။၄ချောင်းဆိုရင်၄ပါးတာអော်လိုက်။အတိအကျမပါဘူးလား။ကိလေသာဘယ်နှပါးရှိတော့။၁၀ပါး။၁၀ပါးဆိုတာဘာတွေလဲ။လောဘ၊ဒေါသ၊မောဟ၊မာန။ဟာအိတ်တာ၊မစ္ဆေဒ။ဟာဒိဋ္ဌိ၊ဝိသိကိစ္စာစသည်အပြင်ထိနာ၊မိဒ္ဓပေါ်လေ၁၀ပါး။အဲ့ထဲမှာအခုဟောမယ်မာနာတရားလဲပါတယ်။ဘာတရားလဲ။ဆရာတော်ရုပ်တွေနာနေတော်တော်လေးကိုသဘောပေါက်သွားပြီ။တရားသဘောသဘောတရားတွေလည်းသိလာပြီ။ဒါဆိုရင်အရှင်ဘုရားမကျွတ်လွတ်သေးဘူးလားနိဗ္ဗာန်မရသေးဘူးလားမရသေးပါဘူး။ဘာဖြစ်လို့မရသေးတာလဲ။အဲ့ရင်တွေကကိလေသာတွေကတိုက်ထုတ်လို့မရသေးဘူး။တတ်မဲ့ဆရာရှိရင်သွားတတ်မဲ့နေတယ်။လောဘအစွမ်းနေပြတယ်။ဟုတ်လား။စိတ်ဆိုးဆရာရှိရင်သွားစိတ်ဆိုးတယ်။ဒေါသကိလေသာအစွမ်းနေမပြဘူးလား။ဘဝင်မြင့်တက်တဲ့ထောင်လွှတ်တဲ့သဘောတွေဟောတခါတခါကျရင်ထပြလာတယ်ကိရိသာ၁၀ပါးတမျိုးချင်းတမျိုးချင်းပြနေပြီသူကခဏလေးတိုက်ဆိုလို့မရဘူးမီးနဲ့ရှို့လည်းမရဘူးအဲ့တရားသဘောနဲ့သူ့ကိုဖြည်းဖြည်းချင်းတွန်းထုတ်ရမှာအခုလည်းပဲတရားဟောရင်းနဲ့တော့ထုတ်တော့ထုတ်နေတာပဲပရိသတ်ကြီးစွန့်နိုင်သမျှသီခံပါတယ်စွန့်နိုင်သမျှဒေါသမဖြစ်အောင်ကြိုးစားနေတယ်စွန့်နိုင်သမျှလောဘတွေမဖြစ်အောင်ကြိုးစားနေတယ်အဲ့တော့ကြံတာကဘာကြံလဲကိရိသာကြံနေအဲ့ကိရိသာကြံလို့ပဲဒုက္ခရောက်တာဘာကြံလို့လဲအေးဒုပရိသတ်လည်းပဲအဲ့တော့ခန္ဓာ၅ပါးကိုမြင်အောင်ကြည့်ကြပါတရားတွေနာကြပါတရားစခန်းပွဲတွေလည်းဝင်ကြပါရှုကြပါမှတ်ကြပါခန္ဓာ၅ပါးမြင်ပြီဆိုရင်ပဲတို့ဟာနိဗ္ဗာန်မျိုးစေ့ချလိုက်တာမမြင်ရင်တော့အပယ်မျိုးစေ့မမြင်ရင်တော့ဘာလဲလဲအပယ်မျိုးစေ့လူပဲနတ်ပဲချောတယ်ပဲလှတယ်ပဲလှုပ်လို့ရတော့အပယ်မျိုးစေ့ပြန်ရတော့မှအပယ်ပုံကိုရုပ်ပဲနာမ်ပဲလို့မြင်လိုက်တာနဲ့တပြိုင်တည်းကိလေသာမကုံသေးတော့လည်းပဲသူကအပယ်မျိုးစေ့ကနည်းနည်းလွတ်လာတယ်မလွတ်ဘူးလားလူပြည်နတ်ပြည်တွေရောက်နိုင်တယ်ဒါကြောင့်မလို့တတိလေးဝင်ပြီးတော့ယုံနာနှစ်ပါးခန္ဓာ၅ပါးကိုမြင်အောင်ကြည့်ကြအခုကမြင်အောင်ကြည့်နေတာနဲ့အတူတယ်လောဘတွေသမုဒိယသစ္စာတွေကိုပယ်နေတာနဲ့အတူတယ်တမထဝိပဿနာဘာဝနာတွေတို့ပွားနေတာနဲ့အတူတယ်လို့သာမှတ်ခဲ့ရှေ့နည်းနည်းသွားမယ်မာနကင်းစင်နိဗ္ဗာန်ဝင်အဲ့တော့မာနဆိုတာလည်းပဲတဲ့မြတ်စွာဘုရားကကိလေသာ10ပါးတည်းမှာပါတယ်မပါဘူးလားမာနဆိုတာတဲ့အကုသိုလ်တရားမကောင်းဘူးမာနရင်ထဲရှိတယ်မာနကအစွမ်းနေပြပြီဆိုရင်တော့ပိဿုပန်သန္တရာဆင်းရဲတတ်တယ်အဲ့တော့ဒီနေရာမှာမာနဆိုတာဘယ်လိုတော့ဆိုရင်မာနဆိုတာတဲ့မြတ်စွာဘုရားကငါသာလင်တော်တယ်ငါသာလင်တက်တယ်ငါသာလင်စွမ်းတယ်ငါသာလင်ပညာရှိတယ်ငါသာလင်ဥစ္စာရှိတယ်ငါမငါပဲလို့ကိုကိုကိုပြိတ္တရေထောင်သွားတတ်တဲ့သဘောဝင့်ဝါတတ်တဲ့သဘောကြွားဝါတတ်တဲ့သဘောဘဝင်မြင့်တတ်တဲ့သဘောကိုမာနလို့ခေါ်တယ်ရှင်ထဲမှာအဲ့ဒါတွေမရှိဘူးလားဘဝင်မြင့်တဲ့ထောင်လွားတဲ့ဝင့်ဝါတဲ့သဘောတွေရှိလားမရှိဘူးလားရှိတာပေါ့ရှင်ထဲမှာအများကြီးပဲပြိတ္တရေအဲ့ဒီမာမန္တာတရားတွေဝင်လာရင်သူကမာနကိုမန်လို့လည်းခေါ်တယ်မာမန္တာတရားတွေဝင်လာရင်ဘာအကြောင်းကြောင့်ဝင်ဝင်တဲ့စင်ရဲ့အကျိုးပဲဒုက္ခအကျိုးပဲပြီးတော့မယ်မန်ဆိုတာကလည်းအမျိုးမျိုးရှိတယ်ဥစ္စာကြောင့်မန်ဝင်တာလည်းရှိတယ်ပညာကြောင့်မန်ဝင်တာလည်းရှိတယ်ယာဓုအာနာကြောင့်မန်ဝင်တာလည်းမရှိဘူးလားဘယ်မန်ဝင်ဝင်ကောင်းမလား
ဥစ္စာကြောင့်မဝင်လည်းမကောင်းဘူးအပေပုံဆွဲချမှာပဲမာမနာကပညာကြောင့်မဝင်လည်းအပေပုံဆွဲချမှာယာဓုအနာကြောင့်မဝင်လည်းအပေပုံဆွဲချမှာရှိရတုံးကဇတ်တော်တစ်ခုထဲမှာတို့ဘုရားလောင်းကပရောဟိတ်ပညာရှိမှတ်ကြီးဖြစ်တယ်ရှင်ဘရင်ကနန်းတော်ကထွက်ပြီးဥယင်တော်ကိုကြွဥယင်တိုင်မှာပုတ်တင်ညိုတကောင်ကနေတာဥယင်တိုင်ဘုံကနေပုတ်တင်ညိုလေးတကောင်ကရှင်ဘရင်ကြွလာတာမြင်တော့အပေါ်ကနေအောက်ဆင်းပြီးတော့ပုတ်တင်ညိုကရှင်ဘရင်ကိုခေါင်းလေးညှိနှိမ့်ပြီးတော့အယိုသေးပေးတယ်ဗာပေးတယ်ပုတ်တင်ညိုတရိစ္ဆာန်ကခေါင်းလေးညှိနှိမ့်ပြီးတော့ရှင်ဘရင်ကြီးကိုခေါင်းလေးညှိနှိမ့်ပြီးအမြဲတမ်းပြအယိုသေးပေးရှင်ဘရင်ကြီးကမြင်တော့တို့ဘုရားလောင်းကိုမေးတာဟဲ့ပညာရှိအမတ်သူကမေးပုတ်တင်ညိုကတိုင်ဘုံကဆင်းလာပြီးတော့ငါရှင်ဘရင်ကြီးကြွလာတိုင်းကြွလာတိုင်းကွာတဲ့ဒီမှာကောင်းလေးညင်ညင်ပြီးတော့ငါ့ကိုပြတာအဲ့ဒါဘာလုပ်တာလဲမှန်လားပါအရှင်မင်းကြီးပုတ်တင်ညိုကတရိษံဖြစ်တော်လဲပဲအရှင်မင်းကြီးကိုကောင်းလေးညင်ပြီးတော့ဒါရိုသေးသမှုနဲ့ဂါရဝပြုတ်နေတာပါဟာတော်တယ်ကွာရှင်မင်းကြီးသဘောကျသွားမကြဘူးလားတော်တယ်ကွာတဲ့ငါဥယင်လာတိုင်းလာတိုင်းဒီပုတ်တင်ညိုဆင်းဆင်းပြီးတော့ဒီလိုလုပ်နေတာငါတွေ့တယ်ကွာအဲ့တော့တော်တဲ့ပုတ်တင်ညိုတဲ့ချဲ့ကြေးကြုံတယောက်လာစမ်းဒီပုတ်တင်ညိုသူ့ဘာကြိုက်တယ်လဲသူကိုတနေ့ကိုတမတ်ဖို့တမတ်ဖို့အစာကျွေးဗာကျွေးရမှာတမတ်ဖို့တမတ်ဖို့ပုတ်တင်ညိုကိုအစာကျွေးဆိုတမတ်တမတ်ဘန္နာလိုက်ကထုတ်ယူပေါ့ဗျာဆိုပြီးတော့ခွင်ပေးလိုက်တော့အဲ့ဒီမှာကြေးကြုံတယောက်ကပုတ်တင်ညိုစားရတဲ့အမဲသားကိုဈေးထဲသွားသွားဝဲပြီးတော့ပုတ်တင်ညိုတမတ်ဖို့တမတ်ဖို့ကျွေးရတနေ့ဥပုံနေ့ရောက်တော့အမဲသားသွားဝဲလို့မရဘူးဝဲလို့မရတော့မင်းမှုတန်းကလည်းပတ်စံတမတ်သူလိန်ထားတယ်ခိုးထားတယ်ရှင်ဘရင်အပြစ်တန်ထီမာကြောက်တော့ဘာလို့တော့ဟေးပုတ်တင်ညိုတဲ့နေ့အတွက်ဒီနေ့အမဲသားရှာလို့မရဘူးတဲ့ငါကြွေးလို့မနိုင်တော့ဘူးတဲ့အဲ့ကြတော့တဲ့နေရမဲ့တမတ်တန်တဲ့ငွေကိုပဲနေ့ဟောငါဆွဲကြိုးလေးလုတ်ပေးမယ်ဆိုငွေတမတ်ကိုအပေါက်ဖောက်ပြီးကြိုးလေးနဲ့ချီပြီးတော့ပုတ်တင်ညိုရဲ့လယ်ဘေးမှာဆွဲကြိုးလေးလုတ်ပေးလိုက်ပုတ်တင်ညိုဘာနဲ့ဖြစ်သွားပြီလဲဆွဲကြိုးလေးနဲ့ရွှေတမတ်မဟုတ်ဘူးငွေတမတ်ဆွဲကြိုးလေးနဲ့ဖြစ်သွားတော့အဲ့ဒီမှာပုတ်တင်ညိုဘာဖြစ်သွားမှန်ဝင်သွားတယ်တဲ့ငါမှာပတ်ဆံရှိတယ်တမတ်ရှိတယ်ငွေတမတ်ရှိရတော့မှန်ဝင်သွားပြီးတော့ရှင်မင်းကြီးဥယင်တော်ကိုလာပြီးဆိုတာနဲ့တိုင်ထိတ်ကနေဆင်းမလာတော့ဘူးအောက်ကိုဆင်းမလာပဲတိုင်ထိတ်ကနေငွေတမတ်ကိုဆွဲပြီးတော့ခေါင်းလည်းမငုံတော့ဘူးမငိမ့်တော့ဘူးတဲပြီးရှင်မင်းကြီးကိုကြည့်ရှင်မင်းကဟဲ့ပညာရှိမှပုတ်တင်ညိုလည်းမတွေ့ပါလားဟိုမှာဟာထူးခြားလာပြီလားပုတ်တင်ညိုကအရင်ဆိုရင်အောက်ဆင်းပြီးတော့ငါ့ကိုခေါင်းလေးညှိမ့်ပြတာဂျိုသေးတမှုတွေအလေးပြုတယ်အခုဘာဖြစ်လို့တို့ဆိုတော့မှတို့ဘုရားလောင်းကအောက်ကသွားအပေါ်ကသွားတရားသွားကြည့်တော့ငွေတမတ်ဆွဲချိုးလေးသွားတွေ့တော့မှသဘောပေါက်သွားမှန်လားပါရှင်မင်းကြီးတဲ့လူမဆိုထားနဲ့ဟဲ့တိရစ္ဆာန်ဖြစ်တဲ့ပုတ်တင်ညိုတော်မှသူ့ရဲ့လက်ဘေးမှာငွေတမတ်ဥစ္စာရှိလာတော့ဥစ္စာမန်တွေဝင်ပြီးတော့ရှင်မင်းကြီးကိုအလေးမပြုတော့တာပါအဲ့တော့လူတွေဘဝင်မြင့်လာတော့ပြောမလို့နေတရိษံတော်မှငွေတမတ်ရှိတော့ဘာဖြစ်တော့ဘဝင်မြင့်တတ်တယ်မန်မတက်တတ်ဘူးလားအဲပရိသတ်ကြီးမန်တက်ရင်ကောင်းမလားဆိုးမလားဆိုးတာဗောဒါကြောင့်မလို့လောကကြီးမှာဥစ္စာမန်တွေဝင်ကြတယ်မဝင်ကြစမ်းပါနဲ့တရွာတဲ့နေကြတာတရက်တဲ့နေကြတာဟိုးအတိတ်တုန်းကကုသိုလ်ကောင်းမှုပြုခဲ့တာအတူတူတွေကြောင့်ဒီမျက်နာတွေမြင်နေကြတာဥစ္စာမန်ကြောင့်တော့မဝင်ကြစမ်းပါနဲ့ဝါပင်နေလို့ကျင့်စမ်းမှာဝါပင်ကနှုတဲ့ဝါကထောင်းရင်းတဲ့ဝါကကိုင်းညိုလို့မန္တပရိသတ်ကြီးနှုတဲ့ဝါကဘာဖြစ်လဲထောင်းလို့လေတက်ရင်အရင်ဆုံးကျိုးမှာရင်းတဲ့ဝါကတော့ကိုင်းညိုလို့သူ့ခက်လေးနဲ့သူ့ကန်းလေးနဲ့လေတက်ရင်လည်းဟိုရင်ဒီရင်ကျိုးသေးလားမကျိုးတော့ဘူးအခုလည်းပဲပရိသတ်ကြီးဥစ္စာရှိရင်မဝင်ရဘူးမထောင်းရဘူးမာနတွေမတက်ရဘူးတရားသဘောလေးနဲ့ညှိရတယ်ညီဘီကိုင်းညွတ်နေတဲ့ဝါလေးလူနေတိတ်တန်မိုးမရှိဘူးလားတန်မိုးရှိတယ်မမနာမထားနေဒါဥစ္စာမှန်နောက်တော့ကပရိသတ်ကြီးပညာမှန်ရှိရှိတုံးကဆရာတပည့်နှစ်ယောက်ရှိတယ်ကောင်းငင်ဘောက်ကိုလှန်ပစ်ပြီးတော့ဟာဒီရှာနဲ့ပါဇက်နဲ့လှန်ကိုဖမ်းရတဲ့အတတ်ပညာကိုဆရာကတပည့်တင်ပေးတာတပည့်ရတဲ့ဒီပညာကိုတော်တော်ကျွမ်းကျင်အောင်တက်နေတိုင်းမှာလိုက်ပြစားတနေ့ရောက်တော့ဆရာနဲ့ပညာပြိုင်မယ်ဆိုပြီးတပည့်ကသူ့ကိုယ်သူပညာမှန်ဝင်ပြီးတော့ဆရာကိုစိန်ခေါ်ပြီးတော့နန်းရင်ပြင်မှာဆရာနဲ့ပညာပြိုင်တာပညာပြိုင်တော့ပရိသတ်ကြီးဆရာအာခံပြီးပြိုင်တော့သူ့အာခံလှန်ဆူးပြီးတည်သွားချတယ်
ဆရာနဲ့တပည့်နဲ့ပြန်ရင်ဘသူပဲနိုင်ပါလဲဒီသဘောကိုသူသိရဲ့လားဒါကြောင့်မလို့ပညာမှန်လဲမဝင့်ရဘူးပညာတက်လေးလေးအစောတုန်းကဝိုင်းကိုင်းလေးတွေညွတ်နေတယ်လို့နေရတယ်ထောင်မနေရဘူးဟုတ်ရဲ့လားအချို့ကပရိသတ်ကြီး၅တန်း၆တန်းနဲ့တောင်မှထောင်ကြီးထောင်နေတာပရိသတ်ကြီးဒါလေးတွေရှိတယ်အပညာမှန်လဲမဝင့်နဲ့မကောင်းဘူးဒါမာနနောက်တစ်ခါနံပါတ်၃နဲ့အမျိုးမှန်လဲမဝင့်နဲ့ကျလန်းဆရာတော်ဘာအမျိုးမှန်မှမရှိဘူးဆက်လုံးအေးချမ်းလို့ဆက်လုံးလို့ခေါ်လဲနာကိုမနာဘူးဆက်လုံးလဲတရားသမုတ်နဲ့ကြည့်ရုပ်နာနှစ်ပါးခန္ဓာ၅ပါးပဲကလားလဲရုပ်နာနှစ်ပါးခန္ဓာ၅ပါးတရုပ်လဲရုပ်နာနှစ်ပါးခန္ဓာ၅ပါးမွန်လဲဒါပဲတဝဲလဲဒါပဲဟုတ်လားပရိသတ်ကြီးခွေးတကောင်နွားတကောင်လဲရုပ်နာနှစ်ပါးခန္ဓာ၅ပါးပဲတရားသဘောသိရင်အမျိုးမှန်မဝင်ဘူးတရားတော်မသိလို့ကတော့ငါတို့အမျိုးကဘာဖြစ်တာလျှောက်ပြောနေတာဘလောက်ပဲအမျိုးမြတ်မြတ်နောက်ဆုံးတော့သိတာပဲအမျိုးမှန်လည်းမဝင်နဲ့ဂေါတမဘုရားအလောင်းရဲ့သာဂီဝင်မင်းမျိုးတွေအမျိုးမှန်ဝင်လို့အကုန်လုံးသိကုန်တာငါတို့သာဂီဝင်မင်းမျိုးဆိုတာသူတစ်ပါးတည်းနဲ့မပေါင်းသင်းဘူးမဆက်ဆံဘူးဆိုပြီးတော့ဟိုမှာကောသလမင်းရဲ့သာဝိတုတ္တပမင်းသားကိုသာဂီဝင်မင်းသမီးရရတာမဟုတ်ပါဘူးကျွန်မကမွေးတဲ့သားဆိုပြီးတော့သူထိုင်ခဲ့တဲ့နေရာကိုနို့ရည်တွေနဲ့လောင်ဆေးတာအမျိုးမှန်တွေဝင်ပြီးတော့အဲ့ဗဇက်ကရှောက်ပြောတာအဲ့ဒါဝိရူပမင်းသားကသိပြီးတော့နောက်ဆုံးတာကဝင်မင်းမျိုးတွေကို၃ချိန်တိုင်တိုင်စစ်သွားတိုက်ပြီးတော့တခါတည်းတာကဝင်မင်းမျိုးအကုန်သတ်အမျိုးမှန်ဝင်လို့ဖယားအမျိုးတွေအကုန်လုံးတေကုန်ကြတာမျိုးကိုအကုန်ပြုတ်ကုန်တာနည်းနည်းပါးပါးတော့ပဲမြမပြည်တဲ့ထွက်ပြေးလာလို့နည်းနည်းလေးပဲကြံ့တာဒါတော့မျိုးမစစ်တော့ဘူးဒါကြောင့်မို့လို့ဖယားတော်မှအမျိုးမှန်တွေမဝင်ပါဘူးဖယားအမျိုးတွေကတော့မသိလို့အမျိုးမှန်တွေဝင်တာအမျိုးမှန်တွေဝင်ပြီးအားလုံးသိကုန်ကြတယ်။ဒါကြောင့်မို့ဒုပိဋကတွေမှတ်ရမှာကမာမာနဝင်ရင်ဥစ္စာမှန်လည်းမကောင်းဘူး။ပညာမှန်လည်းမကောင်းဘူး။အမျိုးမှန်လည်းမကောင်းဘူး။ကောင်းရဲ့လား။နောက်တစ်ချက်တဲ့ပရိသတ်ကြီးအမျိုးမှန်မှာရှိသေးတယ်။တချို့ပုံသားတွေဆိုရင်အတုပအိမ်မှာထမင်းမစားဘူးလို့ငါတို့အမျိုးကမြတ်တယ်လို့ဗြမအနွယ်ကလာတာလို့ဘာမှမြတ်မနေနဲ့ယုံနာနှစ်ပါးပဲ။ဟုတ်လားပရိသတ်ကြီး။ကျမမင်းတော်မှယုံနာနှစ်ပါးပဲရှိတာဒီသဘောတွေမသိတော့အဲ့လိုတွေဖြစ်တာအဲဒါကြောင့်မလို့ပရိသတ်ကြီးပညာမှန်ဥစ္စာမှန်အမျိုးမှန်ဇာတိမှန်တွေလည်းမဝင်ကြပါနဲ့မာနဆိုတာထောင်လွှားတဲ့သဘောဝင့်ဝါတတ်တဲ့သဘောဘာမှမကောင်းပါဘူးကောင်းရဲ့လားအဲ့တော့ဒီညမှာဒုပိသတ်မှတ်ရမှာကမာန၃ပါးမာနဘယ်နှပါးလဲလိုက်ဆိုလိုက်မာနဩမာနအတိမာနဆိုကြည့်ပါမာနမာနဆိုတာကတော့ထောင်လွှားခြင်းကိုယ့်ကိုယ်ကိုထောင်လွှားတာ။ဩမာနဆိုတာကကိုယ်သဘောမကျအလိုမကျတော့ဘူးဆိုရင်တော့အထင်သေးခြင်းကိုယ်သဘောမကျတော့ဘူးဆိုရင်ဘာဖြစ်သွားပြီလဲ။အထင်လိုက်သေးတာအဲ့ဒါလဲမာနပဲ။အတိမာနဆိုတာအထင်ကြီးခြင်းနဲ့ကိုယ်သဘောကျပြီးကြိုက်ပြီးနှစ်သက်ပြီးဆိုတော့တဒေါင်းစားလဲအထင်ကြီးနေတာပဲ။ဟုတ်လား။အဲအထင်ကြီးခြင်းနဲ့ဒါလဲမာနထောင်လွှားခြင်းအထင်သေးခြင်းအထင်ကြီးခြင်းအဲ့ဒါအားလုံးပါလေလေမာနတရားဗာတရားလေနောက်တကမာနဆိုတာကသုံးပါးရှိတယ်မြင့်သူမှလည်းဖြစ်တယ်တူသူမှလည်းဖြစ်တယ်နှိမ့်သူမှလည်းမာနမဖြစ်ဘူးလားမြင့်တဲ့ပုဂ္ဂိုလ်ကလည်းငါပညာတွေမြင့်တယ်ဥစ္စာတွေတက်ဥစ္စာတွေရှိတယ်မြင့်တယ်အာသူတို့ကငါတို့တည်းနှိမ့်ပါတယ်ဆိုပြီးမာမာနတွေထောင်လွှားတတ်တယ်တူသူမှလည်းမာမာနရှိတယ်တဲ့ဟဲ့သူတို့နဲ့ငါတို့နဲ့ဘာထူးလဲသူတို့လည်းတိုက်နေနေတာငါတို့လည်းတိုက်နေနေတာသူတို့လည်းလေတစည်းပဲငါတို့လည်းလေတစည်းပဲသူတို့လည်းထမင်းသုံးနှက်ပဲငါတို့လည်းထမင်းသုံးနှက်ပဲသူလည်း10တန်းအောင်တာငါလည်း10တန်းအောင်တာပဲပရိသတ်ကြီးဓာန်တူဖြစ်နေတဲ့ပုံကိုယ်တွေမှာလည်းမာနမထားဘူးလားထားတယ်နောက်တကားတဲ့နှိမ့်နေသူမှာလည်းမာနကဝင်ပြန်ရောတဲ့ဟဲ့ဘလောက်စင်ရစင်ရငါတို့ကဘာကူးမှမဆိုင်ဘူးဟဲ့ဖြတ်ထဲရွာလဲသူတို့ပြောတဲ့ပုံကိုယ်တွေမရှိဘူးလားဟေးငါတို့ဘလောက်ဆင်းရဲဆင်းရဲနောက်ဆုံးတော့သင်ရင်တင်ညာကုန်းအတူသွားမှာပဲအဲနှိမ့်တဲ့ပုဂ္ဂိုလ်ကလည်းငါတို့တော့လာမထီးနဲ့နော်လူသားအသေးခံပဲငါတို့မာနအထီးမခံဘူးနှိမ့်တဲ့ပုဂ္ဂိုလ်ကလည်းဒီလိုမပြောဘူးလားဒါကြောင့်မလို့မာနကတကမြင့်သူမှလည်းဖြစ်တယ်တူသူမှလည်းဖြစ်တယ်နှိမ့်သူမှလည်းဖြစ်တယ်ဟုတ်လားပရိသတ်ကြီးဘယ်မှာဖြစ်ဖြစ်ကောင်းသလားဘာမှမကောင်းဘူးဖုံးကြီးမာနဝင်ပို့တော်ဆိုသေးကရုံတုံးထတာသူများလူမစားရတာဟုတ်တယ်နော်သူများပေးမှလောင်းလူမစားရတာကိုငါဖုံးကြီးပဲအဲငါကတော့မြင့်နေတာပဲအာနာတွေပြလိုက်မယ်မလုပ်ပါနဲ့မလုပ်ပါနဲ့ဖုံးကြီးဆိုတာကရုံတုံးထ
တင်ငန်းတောင်ကိုယ်တိုင်ကိုဝယ်မဝယ်နိုင်ဘူးသူများလှူလို့ဝယ်ရတာဟုတ်တယ်နော်ကျွန်တော်ဆရာတော်ဒါအတိအကျပဲဖယောင်းဟောတဲ့တိုင်ဟောတာပဲဘယ်သူမှစောင့်ချိန်မဟုတ်ဘူးဒါအမှန်တရားပဲအဲ့တော့ဟာငါရာလို့ရှိတယ်အာနာရှိတယ်အာငါတော့တရွာလုံးပိုင်တယ်နှစ်ရွာလုံးပိုင်တယ်တနယ်လုံးပိုင်တယ်မာနတွေဝင်တာနဲ့မှားတော့တာပဲအဲ့တော့မာနကဘုန်းကြီးဝင်လဲရင်လဲဝင်လဲမှားတာပဲရှင်ဘရင်ရင်လဲဝင်လဲမှားတာပဲတတော်စားရင်လဲဝင်လဲမှားတာပဲဘယ်တော်ဝါရဲ့ရင်တဲကိုဝင်ဝင်မာနဝင်ရင်တော့အောက်ဆွဲချတော့မှာဘယ်ဆွဲချမှာလဲတဘောပေါက်ရဲ့လားအေးတဘောပေါက်ရတယ်ပြိတ္တာနောက်တစ်ခါမာနဆိုတာတဲ့အရွယ်ရှိရင်လဲဝင်တယ်အရွယ်ရှိရင်မဝင်ဘူးလားငါအခုမှအသက်20ရှိသေးတာပဲအသက်60ရှိသေးတာပဲငါလုံနိုင်တယ်ကိုင်နိုင်တယ်ဘယ်သူမှအာမကိုဘူးဒါလဲမာနပဲဒါကဝရမှန်လို့ခေါ်နောက်တစ်ခါကျမ်းမာရေးတွေကောင်းရင်လဲဝင်တယ်တဲ့ငါကျမ်းမာတဲ့ငါလုံနိုင်တဲ့ဘုသူမှအာမကိုဘူးဒါကအာရောက်ကြမန်နောက်တကနံပါတ်3တဲ့ဇီဝိတမန်အသက်ရှင်ရင်လဲဝင်တဲ့အဲ့ရတဲ့လဲမာတာမန်နေလျှော့တာပရိသတ်ကြီးအသက်ရှင်ပြီးကောင်းနေရင်လဲမာနာတွေကမဝင်ဘူးလားဝင်တဲ့အတွက်ကြောင့်လောကမှာမာနအနှစ်ချုပ်လိုက်မယ်ဆိုရင်မာန6မျိုးတောင်ဖြစ်သွားတယ်ဘယ်နှမျိုးလဲလောကကြီးမှာမြတ်စွာဘုရားရှင်ကိုရောမြတ်ကထောင်လွှတ်တတ်တဲ့သဘောကိုမာနအထင်သေးတတ်တဲ့သဘောကိုဩမာနအထင်ကြီးတတ်တဲ့သဘောကိုအတိမာနအယွယ်ရှိတဲ့အခါမှာကိုယ့်ကိုယ်ကိုမံဝင်နာကဝရမံဇမ္မာရည်ရည်ကောင်းတဲ့အခါမှာမံဝင်နာကအာရောကြမံအသက်မသေးခင်မံဝင်နာကတော့ဇီဝိတမံနဲ့မြင့်သူမှာဖြစ်တဲ့မံကတော့တေယမံတူနေတဲ့ပုဂ္ဂိုလ်ရဲ့အချင်းချင်းဝင်နာကတော့သတိတမံနှိမ့်တဲ့ပုဂ္ဂိုလ်တွေဆင်းရဲတဲ့ပုဂ္ဂိုလ်တွေပညာမဲ့တဲ့ပုဂ္ဂိုလ်တွေထံမှာဝင်နာကတော့ဟီနမယေလိုဣတိဤသောမာနကကိုပါရှိတယ်လို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကဒေသေရီကောင်းစွာမဲ့သွေးဟောကြားခဲ့လေတော်သတည်မာနကပရိသတ်ရေတေချာတွက်ကြည့်ရင်ဘယ်နှပါးတော်ရှိကိုပါတော်ရှိတယ်ဘလောက်ပဲရှိရှိတဲ့မာနတွေမဝင်ကြပါနဲ့သဗ္ဗံယုဗ္ဗနာသရပရိယောသနံသဗ္ဗံဇီဝိတံမရဏပရိယောသနံသဗ္ဗံအာရောဉ္ဇဗျာတိပရိယောသနံသဗ္ဗတံပတ္တိဝိပတ္တိပရိယောသနံသဗ္ဗံယုဗ္ဗနာအလုံးစုံသောအယွယ်ဤနုပြွေ၍လှပ၍တင့်တယ်၍နေခြင်းသည်လည်းပဲသရပရိယောသနံဦးခြင်းလေနောက်ဆုံးတော့အဆုံးရှိပါれဘလောက်ပဲပြိုပြိုပါဘလောက်ပဲတင့်တယ်ပြီးတော့နေပါစေနောက်ဆုံးတော့ဦးခြင်းလေအဆုံးရှိပါれသဗ္ဗံဇီဝိတံလုံးစုံအသက်ရှင်ပြီးတော့နေခြင်းသည်လည်းပဲမရဏပရိယောသနံနောက်ဆုံးတော့သုတ်တန္တဇသင်္ချိုင်းဝါမိဖောင်းကိုရောက်သေခြင်းလင်အဆုံးရှိပါれသဗ္ဗံအာရောဉ္ဇအလုံးစုံဉ္ဇမရည်ရည်ကောင်းပြီးတော့နေခြင်းအသက်ဒီရှည်ပြီးတော့နေခြင်းသည်လည်းပဲဖြာတိပရိယောသနံအိယာတဲ့ဘုံဘုံလဲပြီးတော့နာရခြင်းလင်အဆုံးရှိပါれသဗ္ဗတံပတိအလုံးစုံစီစဉ်ဥစ္စာတွေရှာထားဖွေထားလို့စီစဉ်ဥစ္စာတွေနဲ့ပြည့်ပြီးတော့ယာတုအာရာရီနဲ့ပြည့်ပြီးတော့နေခြင်းသည်လည်းပဲဝိပ္ပတိပရိယောသနာနောက်ဆုံးတနေ့မှာတော့အကုန်လုံးပျက်စီးခြင်းသဘောရှိတဲ့အတွက်ကြောင့်မြတ်စွာဘုရားကမာနတရားသုံးပါးကိုပယ်ရမယ်ရလို့ဒေသေတိကောင်းစွာမဲ့သွေးဟောကြားခဲ့လေတော်သတည်မာနကိုမွေးရမှာလားပယ်ရမှာလားမာနရင်ထဲမှာရှိနေမယ်ဆိုရင်ဒုက္ခလားသုခလားကောင်းကျိုးလားဆိုးကျိုးလားမာနရှိရင်အောက်ကိုပဲဆွဲချမယ်အပေါ်ကိုမတက်တော့ဘူးတက်ပါဦးမလားပရိသတ်အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တုန်းကသာတကားတစ်ခုရှိတယ်ပုံနာတယောက်တဲ့သူ့နာမည်ကမာနထဒ္ဒပုံနာဘာပုံနာမာနထထဘုံနာဆိုတာမာမာနတွေနဲ့ထောင်လွှားပြီးတော့ဝင့်ဝါပြီးတော့အထင်သေးအထင်ကြီးခြင်းနေနဲ့ကိုယ့်ကိုယ်ကိုထောင်လွှားသူများကိုအထင်သေးအထင်ကြီးသူတို့လုပ်ပြီးတော့ခက်ထန်ကြမ်းတမ်းနေတဲ့ဘုံနာတရားဥတဲ့အမေကိုလည်းမာနာထားတယ်အဖေကိုလည်းမာနာထားတယ်ဆွေတွေမျိုးတွေပေါ်မှာလည်းမာနာထားတယ်ဖယားကိုလည်းမာနာထားတယ်တန်ဃာကိုလည်းမာနာထားတယ်ညီအကိုအမတွေပေါ်မှာလည်းမာနာထားဆရာသမားပေါ်မှာလည်းမာနာထားပြီးကြမ်းတမ်းနေလိုက်တာထောင်လွှားနေလိုက်တာဘသူမှအယိုးသေးမပြုတ်ဘူးဂါရဘာမပြုတ်ဘူးအဲ့လိုမာနတွေနဲ့ထောင်လွှားကြံတန်းခက်ထန်နေတဲ့ပုံနာအကြောင်းမြတ်စွာဘုရားလက်ထက်တုန်းကတော့ဒါသူကနာမည်ကြီးပဲတမျိုးလုံးကမာနာကြီးတဲ့ပုံနာလို့သိထားနောက်ဆုံးတော့အဲ့ဒီပုံနာသည်မြတ်စွာဘုရားထံရောက်သွားမြတ်စွာဘုရားက
မာနမကောင်းတဲ့အကြောင်းမာနပယ်သိမ့်တဲ့အကြောင်းတရားတွေဟောလိုက်တော့မှဒီပုံနာသည်ဟလာတရားသဘောတွေသိပြီးတော့မာနကိုပယ်ပြီးတော့ဒါဖရာရဲ့ဥပါဒကဖြစ်သွားဘာဖြစ်သွားလဲဖရာဥပါဒကဖြစ်သွားတယ်မြတ်စွာဘုရားကအဲ့ဒီမှာမာနနဲ့ပတ်သက်ပြီးဘလို့ဟောလိုက်တော့ဆိုနောက်ဆုံးအနေနဲ့ဟောတာကတော့မာနထထပုံနာရေးတဲ့မာနတွေနဲ့ခက်တန်းကြမ်းတမ်းနေတဲ့ပုံနာဟာဒီလောကကြီးမှာကိုယ်ကိုမွေးထားတဲ့အမေဆိုတာမာနမထားသင့်ဘူးကွာကိုယ်ကိုမွေးထားတဲ့အမေဆိုတာမာနေဒီဒီမာတာမာတာအမေဆိုတာမာနေဒီမွေးလာတဲ့သားတွေသမီးတွေကိုဘလောက်ပဲအယုတ်တွေဆိုဆိုဘလောက်ပဲဆိုးပေးပြီးတော့နေပါစေမွေးထားတဲ့သားတွေသမီးတွေကိုမာနေဒီမြတ်တို့တိုက်ဣရိတသမားတို့ကြောင့်မာတာအမေလို့ခေါ်ပါတယ်မွေးကျေးဇူးတွေရှိတယ်ဒါကြောင့်မို့လို့အမေအပေါ်မှာမာနမထားသင့်ဘူးပုံသားကြီးတို့ပြိတ္တအမေပေါ်မှာမာနထားသိရဲ့လားဘာကြောင့်မထားသိတာလဲအမေဆိုတာမွေးကျေးဇူးတွေမရှိဘူးလားမွေးလာတဲ့သားတွေသမီးတွေကိုအမေကမဆောင်ရှောက်ဘူးလားကျေးဇူးတွေအယူရတယ်တုတ်သိနေဆောင်ရှောက်တဲ့ကျေးဇူးတွေရှိတဲ့အတွက်ကြောင့်အမေဘလောက်ပဲမှားမှာရုပ်စွာအောင်အမေဟာပြည့်တန်စာမကြီးဖြစ်ပြီးတော့နေပါစေအမေအပေါ်မှာမာနမထားပါနဲ့ဖခင်ကပုံသားကိုဒီလိုဟောတာအမေဆိုတာမာနာမထားရမယ်အပြင်မိဘနှစ်ပါးအမေတို့အဖေတို့ကိုလှုပ်ကျွေးရမယ်မာနာလည်းမထားရဘူးလှုပ်လည်းပဲကျွေးရမယ်ဟုတ်တယ်မို့လားအဲ့ဒါကိုချိုးသောပုဂ္ဂိုလ်တွေကကိုနဲ့အခမ်းမသိတဲ့အခါမှာအမေတွေနဲ့ရံဖြစ်ပြီးပြောတယ်အမေတော်နဲ့ကျုံနဲ့သေကန်းပြတ်တော်သေးလည်းကျုံမလာဘူးကျုပ်သေးလည်းတော်မလာခဲနဲ့သားတွေသမီးတွေပြန်မပြောဘူးလားအဲ့ဒါအမေပေါ်မှာမာနာထားတာကောင်းပါမလားအမေရုပ်ဆာဆုံးပြည်တန်ဆာမာကြီးဖြစ်တော်လဲပဲကို့မွေးထားတဲ့ကျေးဇူးတွေရှိတဲ့အတွက်ကြောင့်အမေပေါ်မှာမာနာမထားပါနဲ့ပုံနာနောက်တကကို့ကိုကျွေးမွေးဆောင်ရှောက်ပြုစုထားတဲ့အဖေဖြစ်တဲ့ပုဂ္ဂိုလ်ကိုလည်းမာနာမထားတဲ့ပုံနာတဲ့ဗုဒ္ဓံပါတိရခတိတိပိတာတဲ့ဗုဒ္ဓံသားတွေသမီးတွေကိုပါတိရခတိအစာတွေပေးပြီးတော့ဥစ္စာတွေပေးပြီးတော့အဝတ်စားတွေပေးပြီးတော့အဖေတွေကစောင့်ရှောက်တတ်ရည်ဣဒ္ဓသမားထို့ကြောင့်ပိတာဖခင်လို့ခေါ်တယ်အမေကမွေးထားတယ်အဖေကကြွေးထားတယ်ကျောင်းတွေနေနိုင်အောင်ကျောင်းတွေကိုသွားပို့ထားတဲ့အတွက်ကြောင့်အမေမှလည်းပဲကျေးဇူးရှိတယ်လို့အဖေမှလည်းပဲကျေးဇူးရှိတယ်ကျေးဇူးမရှိဘူးလားကျေးဇူးရှိတဲ့အတွက်ကြောင့်ကျေးဇူးရှိကြီးမားလာတဲ့မိဘနှစ်ပါးကိုပုံနာရည်တဲ့မာနမထားရမယ်အပြင်မင်းယိုသေးစွာဂါရဝါထားပြီးတော့လှုပ်ကြွေးရမှာမိဘနှစ်ပါးဆိုတာတဲ့အသက်ထင်ရှားရှိစင်မှာပဲအမေတွေအဖေတွေကိုလှုပ်ကျွေးခွင့်ရှိတဲ့အမေတွေအဖေတွေသေသွားပြီဆိုရင်တော့လှုပ်ကျွေးပိုင်ခွင့်တို့မှမရှိပါဘူးရှိရလားဒါကြောင့်မို့လို့ဟာဒီလောကကြီးမှာမိဘနှစ်ပါးရဲ့ဂုဏ်တွေကျေးဇူးတွေနဲ့မဟာဗရိမြေကြီးနဲ့နိုင်ရှင်လိုက်မယ်ဆိုရင်တော့မှပုံနာရည်တဲ့မိဘနှစ်ပါးရဲ့ဂုဏ်တွေကျေးဇူးတွေကမဟာဗရိမြေကြီးတဲ့များပါတယ်မဟာဗရိမြေကြီးဆိုတာမိဘနှစ်ပါးရဲ့ဂုဏ်တွေကျေးဇူးတွေနဲ့နှိုင်းရှင်လိုက်မယ်ဆိုရင်ဇီးရွက်လောက်ကလေးပဲကျန်တော့တယ်နာရကတို့ကိုမွေးထားတဲ့အမေရဲ့ဖေရဲ့ဂုဏ်တွေကျေးဇူးတွေနဲ့မြင့်မောတောင်ကြီးနဲ့နှိုင်းရှင်လိုက်မယ်ဆိုရင်လည်းပဲမြင့်မောတောင်ကြီးကနွားဦးဂျိုလောက်သာကျန်တော့တယ်မိဘကျေးဇူးကပို့ပြီးတော့တို့ပေါ်မှာကြီးမားတယ်တို့ကိုမွေးထားတဲ့အမေရဲ့ဖေရဲ့နဲ့ပင်လယ်သမုဒ္ဒရာရေတွေနဲ့နှိုင်းရှင်လိုက်မယ်ဆိုရင်လည်းပဲပင်လေသမုဒ္ဒရာရွေးတွေကတဲ့မိဘဂုံကျေးဇူးလောက်မများပါဘူးမိဘဂုံကျေးဇူးနဲ့နှိုင်းရှင်လိုက်မယ်ဆိုရင်မိဘဂုံကျေးဇူးကသာလင်များပါတယ်ပင်လေသမုဒ္ဒရာရေတွေကကျွဲချီယာကွက်ထဲမှာရှိနေတဲ့ရေလောက်သာကျန်တော့တဲ့အတွက်ကြောင့်လောကကြီးမှာဘာနဲ့နှိုင်းရှင်နှိုင်းရှင်မိဘနှစ်ပါးရဲ့ဂုံတော်တွေကျေးဇူးတော်တွေကကြီးမားလာတဲ့အတွက်ကြောင့်မိဘနှစ်ပါးကိုမင့်မာနတွေမထားဘဲနဲ့ကာရဝါထားပြီးတော့ယောသေးစွာလှုပ်ကြွေးရတဲ့ပြုစုရတဲ့ရလို့ဘုရားဝါမြတ်စွာဘုရားရှင်ကိုတော်မြတ်ကဒီတည်ဒီကောင်းစွာမဲ့သွေးဟောကြားခဲ့လီတော်တည်မိဘနှစ်ပါးပေါ်မှာမာနာထားရမှာလားဂါရဝထားရမှာလားဂါရဝထားဦးနေတယ်ပြီးပြီလားမပြီးသေးပါဘူးမိဘနှစ်ပါးကိုဥစ္စာပစ္စည်းတွေနဲ့တို့ပရိသတ်ကြီးလုံမကြွေးသင့်ဘူးလားအဲ့တော့မိဘကိုကျေးဇူးဆက်တဲ့နေရာမှာနှစ်နည်းရှိတယ်ဥစ္စာပစ္စည်းနဲ့ကျေးဇူးဆက်နည်းတရားနဲ့ကျေးဇူးဆက်နည်းဘယ်နည်းရှိတော့ဘယ်ဟာအကောင်းဆုံးလဲတရားနဲ့ကျေးဇူးဆက်တာအကောင်းတယ်ဒါပေမဲ့လို့တရားနဲ့ကြီးဆက်လို့လည်းမရဘူးဥစ္စာပစ္စည်းလည်းပါရတယ်ဥမာပေါ့သီလမစောက်တည်ပြတဲ့မိဘတွေဆိုရင်သီလစောက်တည်ပြအောင်အမေတို့အဖေတို့ကြောင်းသွားကြပါဥပုသ်သီလတွေစောက်တည်ကြပါရော့
ဒါကတော့အမေတို့လှူဒန်းရန်အတွဲဥစ္စာပစ္စည်းလည်းလက်ထက်ထည့်မပေးရဘူးလားဒါအမေတို့စားဖို့ရာအတွက်ဆွန်းကြိုင်လေးထမင်းကြိုင်ကလေးဒါအမေတို့သီလယူလှူဖို့ရာအတွက်ဒါနပါရမီပြည့်အောင်ဥစ္စာလေးတွေလည်းထည့်ပေးရတယ်ပါဇက်ကကြီးပဲတော်အမေတို့အဖေတို့တရားနာသွားဥပုပ်သီလသွားဆောက်တည်လို့ပြောနေလို့ရပါမလားဒါကြောင့်မလို့မိဘနှစ်ပါးကိုကျေးဇူးဆက်တဲ့အခါမှာဥစ္စာပစ္စည်းနဲ့လည်းကျေးဇူးဆက်ရမယ်တရားနဲ့လည်းကျေးဇူးဆက်ရမယ်အတ္တဒိသဒ္ဓသံဗရာယတရားတရားမရှိတဲ့မိဘနှစ်ပါးတွေကိုတရားတရားတွေဖြစ်ပေါ်လာအောင်တဲ့တရားပွဲတွေတွားခိုင်းရတယ်တရားတွေနာခိုင်းရတယ်ဥစ္စာပစ္စည်းတွေလက်ထဲမှာထည့်ပေးရတယ်ဒါမိဘတွေကိုကျေးဇူးဆက်တာဒုပိညေပညာသံဗရာယတရားတွေမနာဘူးတဲ့မိဘတွေတရားဆက်ခံမဝင်ဖြစ်တဲ့မိဘတွေကိုတဲ့တရားပွဲတွေရောက်အောင်ပြုလုပ်ပြီးတော့သားတွေသမီးတွေကပြုလုပ်ပေးကြမယ်ဆိုရင်အဲ့ဒါမိဘနှစ်ပါးကိုတရားနဲ့ကျေးဇူးဆက်တာပါပဲမေဇရီစာကသံဗရာယဝွန်တိုစင်းနဲ့နှမျောနေတဲ့မိဘတွေကိုတဲ့စာကသံဗရာယစွန်ကြဲပေးကံလူတန်းတဲ့ဒါနပါရမီတွေဖြစ်အောင်ပြုလုပ်ပေးမယ်ဆိုရင်လည်းမိဘနှစ်ပါးကိုအတ္တတရားနဲ့ကျေးဇူးဆက်တာပါပဲအဲ့တော့မိဘတွေကိုတရားပွဲရောက်အောင်ဒါနပါရမီတွေဖြစ်အောင်သီလတွေစောင့်တည်ဖြစ်အောင်သားတွေသမီးတွေကတိုက်တွန်းပြီးတော့ဥစ္စာပစ္စည်းတွေနဲ့ကောတရားနဲ့ကောချီးမြှောက်မယ်ဆိုရင်ကျေးဇူးဆက်မယ်ဆိုရင်ပြိဿရေမကောင်းဘူးလားဒါကြောင့်မိဘနှစ်ပါးပေါ်မှာဘာမှမာမနာတွေမထားဘဲနဲ့မိဘတွေကိုဥစ္စာပစ္စည်းနဲ့လည်းကျေးဇူးဆက်ကြပါတရားနဲ့လည်းပဲကျေးဇူးဆက်ကြပါတရားနဲ့ကျေးဇူးဆက်တာကတော့ပိုမကောင်းဘူးလားအချိန်တွေများတော့ဆရာတော်ကအကျေချက်ပြီးမဟောနေတော့ဘူးဒီလောက်နဲ့ဆိုလည်းရပါတယ်နော်အဲ့တော့မာနတွေနဲ့ကြံတန်းနေတဲ့ဘုံသားရေးအမိအပေါ်မှာမာနာမထားနဲ့အဖအပေါ်မှာမာနာမထားနဲ့နံပါတ်3နဲ့အကူတွေအပေါ်မှာလည်းမာနာမထားနဲ့နံပါတ်၄အမအတွေအပေါ်မှာလဲမာနာမထားနဲ့အကိုရေအမတွေဆိုတာပုပ်ဘေဘာသတိတိဘာသာပုပ်ဘေကို့အရင်ရှိဦးစွာဘာသတိမွေးပြီးတော့ဇကားတွေဆိုတတ်ဤအကိုရေအမတွေဆိုတာကို့ရဲ့အရင်မွေးလာတာတဲ့ညီလေးတွေညီမလေးတွေကောင်းကျိုးတွေဖြစ်ရန်အတွက်ပညာတွေတတ်ရန်အတွက်လောကအလယ်တင့်နေရန်အတွက်အကိုရေအမတွေကနီးလန်းတွေပြတ်တတ်တယ်ကောင်းတဲ့အရာတွေနဲ့ညွန်ကြားတတ်တယ်အကိုကြီးတော်အဖရာအမကြီးတော့အမိယာမှာတည်ကြတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်အကိုဒီအမဒီအပေါ်မှာလဲပုံနာမင်းမာနာမထားနဲ့လူလောကကြီးမှာအမွေတွေပြဿနာဖြစ်အကိုဒီအမဒီကောစိတ်ဝမ်းတွေကွဲမာနာတွေတလူလူဖြစ်မကုန်ကြဘူးလားမထားကြပါနဲ့ဟုတ်ရဲ့လားတေမတော့သွားငိုမနေနဲ့ပြိတိုက်မသေးခင်ကမာနာတွေပဲကြနောက်တကားတဲ့နံပါတ်5တဲ့ကိုယ်ကိုလောကီလောကုတ္တရာပညာတွေသင်ကြားပြသပေးတဲ့ဆရာတွေအပေါ်မှာလဲမာနာမထားနဲ့ဆရာသမားတွေအပေါ်မှာမာနာထားရင်ကောင်းရဲ့လားမကောင်းဘူးနံပါတ်6တဲ့ယဟန်သံဃာတွေအပေါ်မှာလဲမာနာမထားနဲ့နံပါတ်6ကပါလေတရားဟောပြီးတဲ့ယဟန်သံဃာတော်ရှင်သူမြတ်တွေရထဲရွာထဲမှာသတင်းသုံးပြီးတဲ့သံဃာတော်ရှင်သူမြတ်တွေဆိုတာတို့ကောင်းကျိုးအတွက်တို့အပေါ်မှာစေနာတွေထားပြီးတော့ဟလာလိုရင်လိုသူတို့ကိုဆုံးမတာပဲတို့မှားနေလို့ပဲလို့သာမှတ်ကြပါဟုတ်ရဲ့လားအဲယဟန်ဒီအပေါ်မှာတန်ဃာတော်ရှင်သူမြတ်ဒီအပေါ်မှာမာနမထားပါနဲ့မာနထားရင်မကောင်းဘူးတို့ကိုစောင်းဟောတာတွေတို့ကိုချိတ်ဟောတာတွေထဲဟောတာတွေမလုံးနဲ့ကိုမှားရင်မှားတယ်သာသိဒီလိုဆိုမကောင်းဘူးလားအဲ့ဒါကငါတော့စောင်းပြောတာပဲငါတော့ထဲဟောတာပဲမလုပ်ကြပါနဲ့ကောင်းကျိုးတွေရရလို့ဟောနေတာပါပဲကိုမှန်နေမယ်ဆိုရင်တရားကိုနားကြမလို့ဘူးဟုတ်တယ်နော်ဒါကြောင့်မို့လို့ယဟန်တန်ဃာတွေအပေါ်မှာလဲမာနာမထားနဲ့ဆိုပြီးတော့မြတ်စွာဘုရားကပုံနာကိုမာနာမထားရမယ့်ပုဂ္ဂိုလ်6ဦးဟောပါတယ်ဘယ်နှဦးလဲ6ဦးကဘာတွေလဲအမေအဖေအကိုအမဆရာယဟန်တန်ဃာဘယ်နှဦးလဲဇလန်းဆရာတော်ကနောက်တစ်ပါးထပ်ထည့်မယ်ရွာသူရွာသားအချင်းချင်းလဲမာနာတွေမထားကြပါနဲ့ရွာသူရွာသားချင်းမြင့်သည်ဖြစ်စေနေသည်ဖြစ်စေအချင်းချင်းမာနတွေထားရင်ကောင်းမှာမလားမကောင်းပါဘူးဘာအကြောင်းကြောင်းနဲ့မှမာနတွေမထားကြစမ်းပါနဲ့တို့ရဲ့တက်တန်းကတူတူလေးပဲကြံတော့တယ်အနောက်နှစ်ပေါင်း30 40ဆိုရင်ဒီမျက်နာတွေဒီရုပ်တွေမရှိတော့ပါဘူးတို့တန်တရာခီးကိုတွန်းရတော့မယ်မာနကင်းစင်မှနိဗ္ဗာန်ဝင်မယ်မာနထားရင်တော့အပယ်ကိုပဲလာကြမယ်ဟုတ်ရဲ့လားဒါကြောင့်မို့လို့မြတ်စွာဘုရားဟောတဲ့အတိုင်းပဲတို့ပိဋကလည်းမာနတွေမထားကြပါနဲ့မာနကင်းမှနိဗ္ဗာန်ဝင်မယ်မာနာမကင်းစင်ရင်နိဗ္ဗာန်ဘယ်တော့မှမဝင်ပါဘူးဒါကြောင့်မို့လို့ကြပြလေးပဲအားလုံးလိုက်ဆိုကြပါမာနတရားအမေအားမထားရသည်သာ
မာနတရအဖေအားမထားရသည်သာမာနတရအကူအားမထားရသည်သာမာနတရအမအားမထားရသည်သာမာနတရဆရာအားမထားရသည်သာမာနတရယဟန်တန်ဃာအားမထားရသည်သာမာနမထားမဲ့တရားဘယ်နှပါလဲ6ပါးနောက်တော့ကိုယ်ရင်ထဲမှာထောင်လွှားတတ်တဲ့မာနကိုတော့အဓိကတွန်းဖြိုနိုင်အောင်ကြိုးစားကြပါမာနကင်းတဲ့တနေ့ဟာနိဗ္ဗာန်မှာပဲမာနကင်းစင်နိဗ္ဗာန်ဝင်ပါလိမ့်မယ်မာနမကင်းစင်မာနထားရင်အပေပုံပဲသွားပါလိမ့်မယ်ဒါကြောင့်မို့လို့ယနေ့ညတရားကောင်းရှင်ကတော့ဗားတယ်လေမာနကင်းစင်နိဗ္ဗာန်ဝင်အချိန်ကလည်းနှစ်နာရီဆိုတော့များသွားပါပြီတို့ပိဋကလည်းအတိတ်တပိုးပြီးမထိုင်နိုင်တော့ဘူးဆရာတော်ကတော့ဟောလို့တော့ရသေးတယ်တို့ဖရာရဲ့ညီတော်အရှင်နုရုဒ္ဓဆိုတဲ့မထေရမြတ်ဟာဒိဗ္ဗဆက်ခုအဘိညာဉ်ရတော့သူဒီတလောကလုံးကိုစကြဝဠာ1000ကိုဒိဗ္ဗဆက်ခုအဘိညာဉ်နဲ့မြင်နိုင်တယ်လို့မာနလေးဝင်ပြီးတရားတွေစူးစမ်းအားထုတ်တာအရဟတဘုံမြတ်နိဗ္ဗာန်ကိုသူမရဘူးခုနှစ်နှစ်ရှင်းနေလဲနေနောက်ဆုံးအရှင်သာရိပုတ္တရာကိုသွားလျှောက်တဲ့ငါရှင်သာရိပုတ္တရာငါသည်ဒိဗ္ဗဆက်ခုဆိုတဲ့အဘိညာဉ်ဖြင့်ဟာဒီလောကကြီးကိုစัจ java လာ1000ကိုငါသည်မြင်နိုင်ပါ၏သို့တော်လည်းပဲငါသည်အရဟတမေအရဟတဘုံနိဗ္ဗာန်လွမြောက်မှုကိုငါသည်မရသေးအဲ့ဒါဘာဖြစ်နေတာလဲငါရှင်သွားမိတော့ရှင်သာရိပုတ္တရာကြီးကပြုံးပြီးပြန်ဖြေပြတယ်ငါရှင်နုရုဒ္ဓတဲ့အဲ့ဒါမင်းရှင်နဲ့မှာမာနလှန်ကြီးစူးနေတာငါသည်ဒိဗ္ဗဆက်ခုအဘိညာဉ်ကြီးရထားတယ်သူများတွေငါ့လိုတယောက်မှမရဘူးငါကလောကဓာတ်ထောင်လုံးကိုမြင်နိုင်တာမြင်နိုင်ပါလျက်နဲ့ငါသည်မလွတ်မြောက်ဘူးဆိုတာကကိုမင်းမာနဝင်နေတာအဲ့ဒီမာနမထားပဲမင်းဆက်ကျင်ရှင်သာရိပုတ္တရာမိန့်လိုက်တော့မှဒိဗ္ဗဆက်ခုအဘိညာဉ်ရတာတွေကိုတိတ်ကောက်အကုန်လုံးထုတ်ပြီးတော့မှတရားပြန်ကျင့်လိုက်တာအဲ့ဒီမှာရှင်နုရုဒ္ဓမကြမီမှာပဲနော်ပရိသမ္မိတာ၄ပါးနဲ့တကွဂုံထူးတည်နဲ့ယဟန္တာပုဂ္ဂိုလ်ကြီးဖြစ်သွားတယ်။ဘာဖြစ်သွားလဲ။သူ့ရင်ထဲမှာငါသည်လောကရကိုတစ်ထောင်လုံးကိုမြင်နိုင်တယ်လို့မာနဝင်နေတုန်းကတော့သူနိဗ္ဗာန်ရရဲ့လား။နောက်ဆုံးမာနကင်းစင်တော့မှသူလည်းနိဗ္ဗာန်ဝင်မသွားဘူးလား။ဒါကြောင့်တရားကောင်းစဉ်ကမာနကင်းစင်နိဗ္ဗာန်ဝင်ဒါကြောင့်မို့လို့အမေအဖေမိဘညီအကိုမောင်နှမဆရာယဟန်တန်ဃာနဲ့ရွာသူရွာသားတွေအပေါ်မှာမာနတွေမထားကြပါနဲ့လို့တိုက်တွန်းပြီးတော့မာနကင်းစင်နိဗ္ဗာန်ဝင်တရားဤကုံဆုံးသတ်ကြပါစို့အာလုံလက်ဥတီချီပါဒေဒီတံလောကနာထိနာမာနကင်းစင်နိဗ္ဗာန်ဝင်ဓမ္မဒေသနံတကိဇံယေဝသုဒ္ဓဝါနာသာဓုသာဓုတိပါတထဘွန်တော်ဓမ္မချစ်ခင်စိတ်ကောင်းဝင်၍တရားနာလာကြတဲ့တရားနာပရိသတ်ပေါင်းဩသူတော်ကောင်းတို့တုံမီဓမ္မလိုလာကြတဲ့သင်္ဍယနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လောကနာရီနာလူသုံးပါတို့ရဲ့အာရာမိရွယ်ကိုကိုွယ်ရာအစစ်ဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဒေဒီတံကောင်းစွာမဲ့သွေဟောကြားတော်မူပါပေရသောမာနကင်းစင်နိဗ္ဗာန်ဝင်ဓမ္မဒေသနာမိမိရဲ့ယင်ထဲမှာထောင်လွှားတတ်တဲ့ဘဝင်မြင့်တတ်တဲ့မာနဆိုတဲ့သဘောတရားလေးအကုသိုလ်တရားကိုပယ်နိုင်မှကင်းစင်မှနိဗ္ဗာန်ဝင်မယ်လို့အမည်ရှိတဲ့ဣရိယဒေသနာတော်မြတ်ကိုတကိဇံယေဝကောင်းမှုယောသိစွာသာလင်သုတ်တဝါနာကြာကြာနာကြမတရပြီ၏သာဓုသာဓုဒီမဘောနိဗ္ဗာန်ရပါလို့ဗရဏာပြုတောင်းဆိုဆိုကသာဓုသာဓုဟု၍ဘာတထာသုံးချိန်သုံးခါနှုတ်မြဲဟာ၍ဆိုလိုက်ကြကုန်ရာတည်း